ဆိုတော့အကောင်းဆုံးကတော့လေတခုပြဿနာကြီးဒီလိုလဲဖြစ်နေရလဲပါတယ်။နောက်နောက်လဲဘာဖြစ်မလဲမသိဘူးဆိုတော့ကိုယ့်ရဲ့ trading မလုပ်တဲ့ပတ်စံလေ trade မလုပ်တဲ့ပတ်စံ Binance အပြင်ထုတ်ထားအကောင်း trading လုပ်တာတို့ B2B သုံးတာတို့အဲ့ဒါဆိုရင်တော့မတက်နိုင်ဘူးနော်အဲ့ဒါကတော့ trading လုပ်တာတော့ Binance အပြင်မှာ trade လုပ်မရ trade ထားပြီးတော့ trade လုပ်မရ Binance သုံးမယ်ဆိုရင်ပြောတာဆိုအဲ့ဒီ Binance ကတော့ Binance သုံးရမယ်မဟုတ်ဘူးဆိုရင်တော့မထည့်ထားလို့ရတယ်ပါမဘာမှ trade ထူမဟုတ်အခုကြည့်ကြည့်လိုက်ပါဦးကြည့်လိုက်ပါဟိုက withdraw ဖွင့်ထားလာတော့ STT ကိုအောင်ပြန်ပွင့်သွားပြီ Ethereum လည်းပြန်ထုတ်လို့ရပါဘူးညနေရမရအောင်ညနေရ Ethereum ထုတ်လို့မရဘူး BSC ပဲရ withdraw တော့ပြန်ပွင့်သွားပြီအဲ့ဒီ future ဖြစ်တဲ့ကိစ္စပါလဲတော့မသိဟို future ထဲမှာပဲအဲသူတို့ကသူတို့စာပါပဲတကယ်ဒေါင်းသွားလားအဟက်ခံရတာလားအဲ့လိုတခုဘာဖြစ်တော့မှန်းမသိဘူးလို့တည့်ရကြီးရှင်းနေမှာဟာကြီးကုန်ပြောက်သွားအဲ့တော့ open position ရှိတဲ့လူတွေရောပြန်ထွက်လာတော့ open position ရှိအောင်လားကျွန်တော်ကပိတ်လိုက်နိုင်တယ် error တက်ခံကောင်းသွား error တက်တယ်ဆိုပြီးတော့တိလို့မဟုတ်ဘူးကိုယ့်အနေကိုဟိုလုံးဒီလုံးလုံးနေနဲ့အဲကောင်းကောင်း response မဖြစ်နေရနဲ့အာဘာသူပါကအကုန်လုံးပိတ်လိုက်မယ်ဆိုပြီးတော့အပေါ်ဒီနေကလုံးပိတ်ချလိုက်ပိတ်ချလိုက်တော့အပိတ်ချလဲပိတ်ချပြီးတော့ error တက်သွားအဲ့ဒါနဲ့ error တက်နေတဲ့အချိန်မှာဘာ open position ဘာတခုမှမရှိဘူးနည်းနည်းကိစ္စမရှိဘူးတခုစိုးရင်ရတာဘာလဲဆိုတော့ကိုက trade တွေကိုဒီ stop loss တွေနဲ့ထားထားလीစတော့ loss တွေထားပါတော့အဲ stop loss တွေထားကြအများမထင်ဘူး liquidation တွေတော့ညှိထားတယ်လို့တော့နည်းမထင်ဘူးliquidation နဲ့ညှိထားတဲ့လူတို့ isolated နဲ့ညှိထားတဲ့လူတို့ဆိုကိစ္စမရှိဘူး။ဒါပေမဲ့ stop loss နဲ့ညှိထားတဲ့လူကတော့တစမြတ်အဲ server တွေ down နေလို့ပါညာဆိုပြီးတော့ stop loss ကြအလုံးမလုပ်ဖဲနဲ့။ဟောဈေးတွေရတဲ့မှာကိုယ့်ရဲ့ liquidation price နောက်ရောက်သွားပြီ။ကိုယ့်ရဲ့ဒီမှာရှိတဲ့ wallet ကကုန်ငန်းကြီးဈေးတွေရောက်ပြီးတော့ရှိနေ online လဲပြန်ဖြစ်လဲဖြစ်ကော wallet တွေကပတ်စံနေကုန်မသွား။အဲ့လိုဖြစ်တဲ့လူများရှိတာပေါ့ညနေတော့။ရှင်းတော့ complaint တက်တင်တယ်ဟော။ customer service ကိုဘယ်လိုလုပ်ပေးမလဲတော့မသိဘူး။ကျွန်တော်က TV အလုံးမလုံးဖြစ်သွား TV ထည့်ရတာကိုဘယ်လိုအလုံးမလုံးဖြစ်တာ TV ရထရစ်ဂါမဖြစ်လို့လေအဲ့ဈေးရောက်လိုက်လဲ तू อ่ะအဲ့လိုအာ TV လဲထရစ်ဂါမဖြစ်ပဲနဲ့ပြန်ဆင်းသွားအဲ့လိုလားဟုတ်တယ်ဟုတ်တယ်အဲ့အကဆမ်မဆက်ပြီးတော့ပြောတယ်နဲ့ငါတို့မှာ outreach ဖြစ်သွားတော့ TV ကိုထိသွားရတာနဲ့တို့ TV ရလဲထရစ်ဂါမဖြစ်သွားဘူးပါညာဟုတ်တယ်နော်အဲ့တော့ TV ဝိုးပြန်ပြီးတော့ TV ထိသွားတဲ့အချိန်ပြန်ပြီးတော့ order ကို execute လုပ်တာကို execute လုပ်ရောတယ်ဘလူး handle လုပ်ရအဲ့နဲ့ညနေကပြန်လဲရလဲရအောင်တို့သွားမေးလိုက်တာဟိုအရင်ဆုံးကဖြစ်ဖြစ်ချင်မှတို့သွားမေးထားကြည့်ရတာတို့ why message ပို့ကြရထင်ပါတယ်တို့ reply မပြန် reply မပြန်တော့ခေပြီးသွားလို့အလုံးပြန်ရတဲ့အချိန်ကြမှာတို့ reply ပြန်လာ reply ပြန်လာတော့အဲ့ HM နဲ့ပြီးနေပြီလေအဲ့ပြန်ပြီးနေအဲ့ပြီးသွားပြီပေါ့နော်အဲ့သူ့မေးလိုက်တာ stable ဖြစ်သွားပြီလား trade up trade လို့ရပြီလားဆိုတော့ stable ဖြစ်ပြီလို့ထင်ပါရပေါ့နော်ဒါပေမဲ့လေနားလိုက်ပါအောင်ဆိုရင် customer service ကပြောအဲ one day off လိုက်ပါတယ်လို့ပြောတယ် take a day off ပါဖြစ်တယ်ဆိုတော့သူပြော live ကိုလေ crypto bank က icpi data အတွက် live လွှင့်နေလူရှာနေတွေ့ရော eth က1300အောင်ထိပြီးသွားနော်1300အောင်လွန်ခဲ့တဲ့အဲမိနစ်အနည်းငယ်ကထိပြီးသွားပြီပြီးတော့ btc ကအာ105အောင်ထိပြီးသွားပြီအော်ကျွန်တော်ဘယ်လိုမှန်းလို့ရလဲဆိုတော့ကျွန်တော်ထင်တာတော့ cpi ထွက်လာလို့နော် cpi ထွက်လာလို့ဒီ105.12ပေါ့နော် 105.12 ရဲ့အထက်ကိုဆက်တက်ပြီဆိုတော့ဒါအာ CPI ပြီးသွားလို့တက်ပြီလို့အနည်းဆုံးတော့နာရီပိုင်းလောက်တော့တက်မယ်လို့မှန်းလို့ရတယ်အဲ့လိုမဟုတ်ဘူးအာဒီအောက်ကျသွားပြီဆိုလဲနောက်ထပ်နာရီပိုင်းလောက်တော့ဒီအကျတွေပြန်ပြီးတော့တွေးမယ်လို့မှန်းလို့ရဆိုအဲ့လိုဆိုတော့အာဘယ်လိုဒီမှာကို risk ယူပြီးတော့အခုချိန်မှာ
ဖွင့်လို့ရတယ်ဥပမာကျွန်တော်တို့စဉ်းစားရင် Bitcoin ဆိုလို့ရှိရင်တက်ပြီဆိုလို့ရှိရင် Bitcoin ကအရင်အများကြီးတက်လာတယ်ဘာဖြစ်လို့လဲဆိုတော့အခုချိန်မှာရ Bitcoin ကဝင်နေတဲ့လူအများကြီးရှိနေ spot ထဲမှာဖြစ်ဖို့များတယ် future မှာအလောက်မရှိ future မှာကျွန်တော် funding fee ကိုကြည့်မယ်ဆိုရင် funding fee က0.0066 ပဲရှိရအဲ့တော့ဒါအားကြီးနည်းနည်းတိုင်းမဟုတ်ဘူးဒါပေမဲ့ဒီ CPI မှာလောင်းထားတဲ့လူများတယ်ပေါ့နော်အဲ့လိုပဲဟိုအောင်ကြည့်ရင် ETH ကိုကြည့်ရင်လည်း0.0043ဆိုတော့ဒါအားကြီးရှာမို့ပြောရဆိုရင်လည်းအာတက်ဖို့တော့ကြံ့နေပြီဆိုတော့ဒီ level နောက်ပိုင်းမှာဝင်လို့ရတယ်ဆိုတော့အခုချိန်မှာကိုကအာဒီပုံစံကစားလို့ရတဲ့ပုံစံနှစ်မျိုးရှိတယ်မမိကြလာတော့မသိကျွန်တော်တို့ဒီ order type တွေဆွေးနွေးတော့ပါလေအာ stop limit ဆိုတဲ့အကြောင်းလေးပြောကြတယ် stop limit ကဘယ်အချိန်မှာထားလဲဆိုတော့အာဒီကိုအခုချိန်မှာမဝယ်ခြင်းသေးဘူးလောင်းခြင်းတယ်ကွာကိုရဲ့ position ကလောင်းဒါပေမဲ့အခုချိန်မှာလောင်းခြင်းလားဆိုတော့မလောင်းခြင်းဘာဖြစ်လဲဆိုတော့ဒီနေရာကနေဒီကိုပြန်ကြော်ပြီးတော့ထက်တက်အောင်မလားဆိုတော့ကိုမသိနော်မသိဒါပေမဲ့ခံမှန်းကြည့်လို့ရတာကဒီ13 34 35ကျွတ်ကျွတ်လွတ်လွတ်ပေါ့နော်ဥမာထားပါဦး13 30လောက်ထိတာရောက်သွားရင်ဒါ1350လောက်ထိရမယ်လို့ကိုကပြောရင်းဆိုရင်တက်နေဝိုင်းလောင်းနေကြရေအပြင်ကြောင်းဝင်တယ်အဲ့လိုတက်မယ်ထားပါနော်အဲ့တော့ပြောရင်းဆိုရင်ထိအောင်တော်မဲ့အချိန်နဲ့လုံးပြမဲ့အချိန်တော့မရလိုက်ဘူးအချိန်ကောင်ကျွေးဆိုရင်လောင်းတဲ့အသက်ကုန်တက်ဆိုတော့ပြချင်တာဘယ်လိုလဲဆိုတော့ဒီနေရာကိုရောက်ရင် order ဖွင့်ပြီး order တက်သွားအောင်ဘယ်လိုလုပ်မလဲဆိုတော့ပြမယ်ဒါပေမဲ့ရအောင်စိတ်ကြီးရဲ့အခုရအကုန်လောင်းကုန်ရတယ်အကြီးတက်ကုန်ပြီအကုန်လုံးဒါ7 minute ပဲလိုရနော်ဟိုကထပ်ဖို့တခုဆိုရင်ဒါအဲ့လောက်ကြီးတက်နေတော့ကြာဟွာCPI နဲ့ထွက်လာထွက်ကောအကုန်ဝုန်းတိုင်းဆိုပြီးစင်းကုန်ရမှထင်တယ်အခုလည်းပြန်စင်းလာပဲဟောဆိုတော့ကိုယ်သာဒီနားမှာ long order ဖွင့်ထားရင်ဒါဘာမှ asset ထီအောင်မယ်ဒါအရင် volatility များတယ်ဒါတော့10 minute ပဲရှိသေးတယ်နော်တကယ်မရောက်သေးဘူးတကယ်အချိန်ဆိုလို့ရှိရင်ဒီတက်အများကြီးထွက်နိုင်တယ်အခုအချိန်မှာလူရဲတဲ့မှာ long နဲ့လူရဲလောင်း short လူရဲလည်း short okay အဲ့တော့ဒီနေရာထိကျွန်တော်မစောင့်တော့ဒီကနေပဲစဉ်းစားပြီးကျွန်တော်လောင်းနဲ့ရှော့နဲ့စမ်းကြောက်နော်ဆိုရင်ဒီမှာအခုဒီဈေးက12966ပေါ့နော်စဉ်းစားလို့ရတာကျွန်တော်ဒီအချိန်မှာ stop loss တွေပါတွက်ပြီးတော့တေချာလဲထားလို့ရတယ်လို့အဲ့လိုမျိုးဖွင့်နေကိုကဘယ်လောက်ဆုံးရှုံးခံမလဲဆိုတာနဲ့ထားလို့ရဥပမာဒီကောင်းအတွက်ဆိုအများဆုံးက1000မလား1000ဆိုရင် market မှာကျွန်တော်ဒါတထောင်တရားပြောတာတရားကို10နဲ့မြှောက်ရင်1000တရားကို20နဲ့မြှောက်ရင်2000ဟဲ့နော်ဆိုဒီ20ကိုအခု 100x နဲ့ကျွန်တော်သားနော်အာလောင်းကိုနှိပ်လိုက်ရင်သူ order ဝင်တဲ့နေရာနေပြီးတော့ $20ရှုံးတဲ့နေရာအထိသူကနေသူ auto ဟိုဟာဘယ်လိုပြောမလဲဒီ stop loss ကိုအဲ့ဒါ liquidation ဖြစ်သွား liquidation ကိုထားပြီးသားဖြစ်သွားဟုတ်မှုဆိုင်တယ်10လောင်းနဲ့အရင်စမ်းကြာကျွန်တော်ပြချင်လို့အဲဒီကြောင့်ပိုင်းလောင်းနဲ့ market နဲ့နော်ဆိုတော့ဒီမှာအဲ margin cross ကြီးဖြစ်နေသေအောင်မယ်ခါပြန်ပိတ်ထားအောင်အာအရင်ဆုံးအဲအရေးကြီး isolated ပြောင်းအဲအဲကိုကိုမဟုတ်ကိုဒေါ်သားနဲ့ကိုအကုန်လုံးပလုံသွားအောင်မယ်အာ isolated အရင်ပြောင်းအောင်နော်အရေးကြီးနော်ဆိုတော့ကျွန်တော်ပြချင်တဲ့ဟာပုံစံလောက်ပေါ့ isolated ကဒီမှာ 100x မှာ 100x ဆိုဒီမှာ1000ဘူးဝယ်မယ်ဆိုလို့ရှိရင် automatic ဒီကိုယ့်ရဲ့ stop loss ကနော် stop loss ဆိုပြောလို့မရ liquidation ကအာဒီမှာနော်အဲ liquidation ကဒီ10ပဲကုန်မဲ့နေရာမှာ auto ထားပြီးသားဖြစ်သွားနော် isolated နဲ့ပြောရတယ်အလွယ်ကျွန်တော်ပြောပြ isolated ထားရင်အဲ့တော့ဘာပြောရဒီမှာပြထားတာဘာလဲဆိုတော့အာကို entry ဝင်ထားတာ1264နဲ့ဝင်ထားတယ်1288ရည်နာနော်ဆိုအဲ့1288ကိုလာပြီးတော့နော်ဒီဈေးကထိမယ်ဆိုရင်ကိုဘယ်လက်ဘယ်လောက်ကုန်ရမလဲဆိုတော့ဒီထက်က10အာကုန်တာ10ပဲမဟုတ်ဘူးနောက်ထပ်ဒီ
fee တွေပါလေပေးတာလည်းရှိရအောင်เนาะ fee တွေပါပေးတာတော့ဒီ transition history လား trade history လားမြန်မာတော့ကြည့်လို့ရမှာစင်တယ်နော်ဒါတော့ဒါအရအများကြီးပေါ့အထက်၅ချက်လောက်ပေါ့အထက်ကုန်ကုန်เนาะအဲ့လောက်ဖြစ်နေတယ်ဒီဟာ BNB နဲ့ကျွန်တော်ကပေးတာဆိုတိတ်တော့မတူတော့ဘူးအာ 0.00 ဒီကောင်းအတွက်က 0.0013 ပဲ BNB ပေးလိုက်ရအဲ့ဒါကိုလည်းပြန်ပြောင်းအောင်ကျွန်တော် BNB ထည့်ထားတာဆိုတော့ Okay ဆိုဒီနေရာရောက်ရင်တန်းခဲ့ဒါအလွယ်ကိုယ့်ရဲ့ margin ကို auto ကိုဘလောက် set လုပ်ခြင်းလဲဆိုတော့ liquidation နဲ့ auto ထားလိုက်တယ်နော်အဲ့ဒါဘာမှတိတ်အများကြီးတော့ပြောရင် liquidation ထိတော့မှချင်โอเคถ้า30บู liquidation เนี่ยบลูท่าอ่ะเลยสรุปปะปะไปเนาะปิ่นดีมาถ้าว่าดีก็เราว่าซีจ่ามาทีนะเนาะซีจ่ามาทีอกุซีอ่ะ1.5 30เอ้อโก stop loss ท่าอยู่ในเนี่ยประมาณเลยประมาณโก stop loss ท่าอยู่ในเนี่ยประมาณเลยส่วนดีอเมญซงตัดตัวในเนี่ยที่ကိုဝထားမထားပါတော့မှာ1.900ပေါ့နော်ဆိုတော့1.900ရေအာ1.530အခုလောလောဆယ်ဟာနော်ဆိုတော့အဲ့ချာနာချင်းက190ရှိနော်190ကိုကျွန်တော်တို့က30ပဲအာဟိုဆာဆုံးရှုံးနေတာဆိုတော့190ကိုအာ sorry 30ကို190နဲ့စာအာဆိုရင်โอเคကလေးတော့ကျွန်တော်နှိပ်နေတော့အကုန်လုံးမမီရအောင်ထင်တယ်ဒါပေမဲ့ရိုးရှင်းပါတယ်เนาะကျွန်တော်ပြောပြသွားတယ်ဟာ 0.058 ရဆိုအဲ့ဒါကြတော့ BTC နဲ့ထွက်တာဖြစ်နေဆိုတော့ 0.058 BTC 0.05 ဟုတ်တယ်မလားရအတူတူပဲထင်ဆိုအဲ့ဒါမျိုးကြရင်တော့ cross နဲ့ဆိုတဲ့အဲ့လောက်ကြီးအရင်မကြည့်ရအောင်ဘာလို့ကွာ stop loss နဲ့တော့ရပါဘူးဘာလို့ဆိုဒီ leverage ကိုကိုကသုံးပြီးတော့ set တာမဟုတ်ဘူး size ကိုသုံးပြီးတော့ set တာ BTC ကိုပြောင်းလိုက်မယ်ပြီးတော့okay market နဲ့ပဲထပ်ထားလို့ရသေးတယ် 0.058 เนาะ 0. အဲ့မှာတတိထားမှာ stop loss ထည့်ရမယ်เนาะမထည့်ဘူးဆိုလို့ရှိရင်ကိုယူထားတဲ့ leverage ပေါ်မူတည်ပြီးတော့အများကြီးဖြစ်သွားနိုင်တယ်ကျွန်တော်ပြပြမယ်50နဲ့ရင်ကျွန်တော်ပြပြဒီမှာ leverage 50မဟုတ်ဘူး30လောက်နဲ့ထားလိုက်20လောက်နဲ့ထားလိုက် leverage 20လောက်နဲ့ stop loss ကိုပဲမှာထားမယ်ဆိုတော့1.900ပေါ့နော်1.900ဆိုတော့ 0.058 ဆိုတော့ 0.058 BTC ကို1.900 stop loss နဲ့ဆို 0.05 ကဘယ်ရရလဲဆိုတော့ဒီကနေဒီ acquire way ကိုကျွန်တော်က30ရှုံးမယ်လို့တွက်ထားလीဆိုအဲ့ဒါကိုကျွန်တော် short မှာပေါ့နော် short လိုက်ရင်โอเคဒီမှာBTC order တော့ဝင်သွားပြီဒါပေမဲ့ဘာကျွန်တော်ပြကျင်နေလဲဆိုတော့ဒီမှာပြကျင်နေ stop loss ကို1.900ထည့်လိုက်เนาะဆိုတော့ကျွန်တော်တွက်ထားရတယ်မှာ30ဝင်ကျင်မယ်တဲ့အဲ့လိုတွက်လို့ရတယ်ဆိုတော့ဒီဟာဘာနဲ့မဆိုင်သွားဘူးလဲဆိုတော့ဒီเนาะကျွန်တော်ဆိုတော့ order နှစ်ခုဖြစ်သွားတယ်ချက်တော့ပြန်ပေး BTC ဟုတ်ပြီနောက်ခါထပ်သွားဒီဟာလေးကိုကျွန်တော်ကြည့်နေချင်တယ်လွယ်လွယ်ကူကြည့်လို့ရတယ်เนาะဆိုတော့မှာဘာဖြစ်သွားလဲဆိုတော့ဒီမှာကြီး margin ကကျွန်တော်50ထည့်ထားတာဒါမှကျွန်တော်ဒီမှာ stop loss နဲ့ပြန်ထိန်းထားတယ်ဆိုဒီနှစ်ခုရဲ့ဟို order ဖွင့်တဲ့ပုံစံချင်းမတူဘူးเนาะဒီမှာဆိုရင် margin က50တကယ်ပြန်ဘာနဲ့ပြန်ထိန်းထားလဲဆိုတော့ကိုရှုံးမဲ့ဟာကိုကျွန်တော် stop loss နဲ့ထိန်းထားဒီမှာ margin က30ဘာနဲ့မှထိန်းထားမှာမရှိမလို့လေဘာဆိုတော့ဒီနေရာကိုရောက်တာ ਨੇ တော့ auto ตัวเนี่ยตัวก็ผิดตามมาเนาะ liquidate ผิดตามมาแล้วอีเมลนี่ตะจองเนาะย่ามาเนาะ liquidate ผิดตามอ่ะสรุปไอ้ล่ะเราไปทูจ้าบากาวเลยสรุปfunding fee ตาม้าได้คาเนาะ funding fee ตาม้าได้คากูอ่ะ funding fee อ่ะกูมา favor ไปเนี่ยไม่เข้ารู้สรุปရှင်อโปอ่ะนี้อ่ะจ้ะတော့ leverage short လို့ย่าย short ย่าတော့ short ပြီးတော့เนาะ margin เมียๆแท้ตาပြီးတော့ funding fee ကိုเน้อအောင်လုပ်လို့ย่ากูไปได้ funding feeအဲ့လိုမျိုးနဲ့ funding fee ကကိုယ့်အပေါ်မှာ favor ပေးရပြောချင်တာ funding fee ကလောင်းတဲ့လူတွေကိုပတ်စံပေးနေရပါတော့လောင်းတဲ့လူတွေကိုပတ်စံပေးနေရပဲအချိန်မှလဲဆိုတော့ဒီ funding fee ကအနှုတ်ပြတဲ့အချိန်မှာနည်းသေးနေတာမသိဘူးเนาะကြည့်တာဒါဒီလိုအနှုတ်ပြတဲ့အချိန်မှာဆိုရင်เนาะဟို
ဒီကောင်ကနှုတ်ပြရချင်မှာဆိုလောင်းတဲ့လူနဲ့ပတ်ဆိုင်ရမှာဆိုဒီကောင်ကအဆင်ပြေဒီလို short ထားတာကို max နဲ့ပဲချင်မှာ short ချင်နေဆိုတော့ဒီ funding fee ကအပေါင်းပြနေဘာလို့ဆို funding fee အပေါင်းပြနေ short ရလူရရဆိုအဲ့လိုမျိုးခွဲကြည့်လို့ရတယ် okay so အာကျွန်တော်ဒီမှာ trade တစ်ခုစီကို10စီပဲလောင်းထားနော်10စီပဲရှိအများကြီးမရှိအဲ့လိုပုံစံမျိုးနဲ့ကို့မှာဥပမာကိုကကို capital နဲ့ကိုစဉ်းစားပါနော်ကို့မှာ100ကို10ဆိုတော့နည်းနည်းများတယ်ကို့မှာ1000လောက်ရှိရင်10 trade တစ်ခုကို10လောက်စီနဲ့တော့မလားဆို10လောက်နဲ့ trade ပြီးတော့အများကြီး TP ရဲဟာပါဖြစ်အဲ့လိုလုပ်တဲ့လူကပါများသောအဖြစ်ဖြစ်လဲဆိုတော့ခဏခဏ stop loss ထည့်တယ်နော်ဒါပေမဲ့အဲ့တော့ကို mindset နဲ့လည်းဆိုင်တယ်ကိုကအဲ့လိုမျိုးခဏခဏ stop loss ထည့်တဲ့strategy မျိုးနဲ့ကိုကအဆင်ပြေလာနောက်တနည်းတော်တော်များများအထူးသဖြင့်အခုမှစပြီးတော့လေးလာဒါမှမဟုတ်အခုမှဟို future ကိုစလုပ်တဲ့လူတွေလောက်တာကြဘယ်လိုပုံစံလဲဆိုတော့ margin လိုက်ဖြစ်တာဒါလိုမျိုး stop loss ထားတာကိုဒါလိုမျိုး trade တစ်ခုကိုကန့်တတ်ပြီး stop loss ထည့်တာမဖြစ်အောင်ဆိုပြီးတော့ဒီမှာ margin လိုက်ထည့်တာနော်ဒီကောင်လည်းမထားဘူးဒီကောင်မထားမယ့်ဒီမှာ margin ကိုကို trade green မဖြစ်မချင်းလိုက်ဖြစ်တာအဲ့အဲ့ဒါပဲအချိန်မှာကောင်းလဲဆိုတော့ဟိုကိုကဥပမာဒီနေရာမှာနော်ဒီနေရာကြောက်ကြည့်အောင်ဒီနေရာမှာကြမယ်ဆိုပြီးတော့ကိုကမှန်းတာနော်တကယ် trade ကမကြတော့ဘူးပြန်တက်လာပြီးတော့ကိုက entry point ပြန်ရောက်လာတယ်အဲ့အရာမဟုတ်သေးဘူးသူကအပေါ်ဖောက်ပြီးတော့ပြန်တက်သွားဒါပေမဲ့ကိုကြမယ်လို့ပြောထားတဲ့sorry မှန်းထားတဲ့ဟာက strong ဖြစ်တယ်ဗောနော် strong FA ပဲဖြစ်ဖြစ် TA ပဲဖြစ်ဖြစ်ကျွန်တော်ဆိုတော့ FA ဆိုရင်ပိုးယုံ FA မှာတဖြစ်တာ fundamental analysis ကိုပြော fundamental မှာလုံးဝဒီနေရာနေစပြီးတော့ကြောက်ကြမယ်ဥပမာဟိုဒီနေရာမှာ ETH ကိုတက်ကောက်ပြီးတက်ကောက်ပြီးဒီစီတက်ကောက်ပြီးတက် okay okay ဟုတ်တာ VC တက်ကောက်ထွက်သွားရင်ရှင်းနိုင်အော်ဒါဆိုတော့အော်တော်ဘာဖြစ်သွားရင်ထင်တယ်ဆိုတော့ကျွန်တော်ဒီဘက်မှာတစ်ဖက်မှာ30ရှုံးသွားပြီဒီဘက်မှာ30မြတ်တယ်ဆိုတော့နော်ဒီ trade ကတော့မစိုးဘူးကွာအဲ့ဒါကျွန်တော်ဘာလို့လိုက်မလဲဆိုတော့ဒီ ETH ကတက်တော့နော် ETH တက်တော့ ETH graph ကိုကြည့်အောင်okay ဒါဒီမှာတက်တော့ဆိုတော့ဒီနားမှာတက်တော့ stop loss ကိုဘယ်လောက်ရွှေ့လိုက်မလဲဆိုတော့တက်တော့30ရွှေ့လိုက်အများနဲ့တက်တော့20ရွှေ့လိုက်နော်20လောက်မြန်တော့ဒီအောက်ကိုပြန်ကြရင်တော့ကျွန်တော်ပြေးလိုက်တော့ဘာဖြစ်လဲဆိုတော့ခိုးဘက်မှာကျွန်တော်30ရှုံးထားတယ်အဲကျွန်တော်30အမြဲရတယ်ပေါ့နော်အဲ့လောက်ကိုက20ရင်းထားတယ်တစ်ဖက်ကိုတက်သွားတယ်30ကလုံးဝအမြဲတည်ကြတယ်ဒီဟာမဟုတ်ဘဲနဲ့ဟို1400ရပြီဖြစ်သွားရင်လည်းဝိုက်တာပေါ့ CPI ဟိုဟာ data ကောင်းတယ်ထင်တယ် 18k certainly some selling pressure there but overall I mean look at the US dollar it's dumping pretty hard here Good news across the board. Yeah. Dixie is setting new macro lows right now. Well, congratulations to anyone who went long. Long ထားတဲ့လူတွေလည်းအများကြီးဆိုတော့တက်အောင်မဖြစ်နဲ့။ဟုတ်ပြီ။ Okay. ကျွန်တော်ပြောပြချင်တာကတော့အဲ့လောက်ပါ။ဒါအခုကနည်းနည်း small scale နဲ့ပြပါဘောနော်။တကယ်တမ်းတော့ကိုလှုပ်ချင်လှုပ်ချင်တယ်လို့စစောအခြေအနေမှာပြောကြတာ30မဟုတ်ဘဲနဲ့ scale ကြီးတဲ့လိုရတယ်အဲ့လိုဆိုရင်เนาะတစ်ဖက်မဟုတ်တစ်ဖက်မှာပို့ပြီးတော့မြင်များပို့ပြီးတော့မြတ်မှာပေါ့เนาะဒါဒီဟာဘယ်အချိန်မှာဒီလို tag တွေကိုတုံးလို့ကောင်းလဲဆိုတော့ဘာဖြစ်မယ်မသိရအချိန်မှာเนาะအဓိက trader ဆိုတာ future ကို trade pro trader ဆိုတာ future ကိုကြည့်နေလို့မဟုတ်ရှုံးရင်နည်းနည်းလေးပဲရှုံးအောင်မြတ်ရင်အဲ့အရှုံးနဲ့ကြော် strategy တစ်ခုကိုစဉ်းစားလိုက်တယ်အဲ့ပုံစံနဲ့သွားတယ်အဲ့ဒါပဲလို့ဘာမှတအားကြီးဟို future ကိုကြိုသိနေကြမလို့ professional trader တယောက်ဖြစ်ဖို့ဟိုမြတ်ဖို့ဆိုတာနော်အဲဒီကတော့ကျွန်တော်ဒီမှာပြချင်တာအာ CPI data ထွက်တယ်အဲ့ဒါကိုအတုံးချပြီးတော့ကိုအမြတ်တစ်ခုရအောင်ဘလို့လုပ်လို့ရလဲပေါ့နော်အဲ့ဒါလေးကိုအဓိကပြချင်တာပါမေးချင်တာရှိရင်မေးလို့ရပါပြီမဟုတ်ဘူးဆိုရင်တော့ကျွန်တော်ချင်ဒီနေ့ call ကတော့ဒီလောက်ပဲရှင်ပြောစရာလည်းကုန်သွား CPI data လည်းထွက်သွားပြီဆိုတော့ဒီပြန်ဒီလာတော့ကြည့်တယ်မလို့ကျွန်တော်ထင်တာ positive ဖြစ်တယ်ရှင်เนาะအဲအကြောင်းတော့ဒီလောက်ဖြစ်နေပါဘောဆိုတော့ CPN ဒီလာဘာဖြစ်လဲဆိုတော့သိကြမလို့အဲ့မှာအမြတ်ထောင်းလုပ်လို့ရတယ်
Okay, jiao chi dai bao. Ba. 1% November ma 0.1% me tat de. October ma 0.4% tat de. The past last 12 month ma total 7.1 phit twa de. Seasonal adjustment. အဲ့ဒါမဖြစ်ခင်တုန်းကဟော7 menu တင်ကျွန်တော်ဖတ်နေ7.3 ထင်တယ်နော်7.3လို့ထင်တာလေ7.1 ဖြစ်တာဆိုမဆိုဒီတရင်ပြီးလို့မနေ့ပြန်မနေ့ပြန်ဘာမှမရှိသေးဘူးတပတ်ခါတပတ်ခါဆိုမနေ့ပြန်ည midnight အကျော်ခိုင်းကျွန်တော် schedule ပြန်ကြည့်လိုက်မနေ့ပြန်မနေ့ပြန်ည midnight အကျော်ဆိုပြန်ချင်အောင်ပြင်မယ်ဒီကလင်တာမနေ့ပြန်15ရက်မနေ့တနားခွဲဒါပေမဲ့အဲ့ဒါမနေ့ပြန်ညတကောင်ကျော်လို့တနားခွဲအဲ့မှာကဘာထွက်မလဲဆိုတော့ဟိုဟာထွက်မယ်interest rate federal reserve interest rate ထွက်မယ် so အဲ့ interest rate က 50 point ဆိုလို့ကတော့ကျွန်တော်ထင်တယ်ဒီအခုကနေပြီးတော့နှစ်ကုန်လောက်အထိက rally ဖြစ်မှာနောက်ပြီးမနေ့အင်ကာဟိုဘူးဂျာတာဘရီနေ့တနေ့လုံးမှာ SEC နဲ့ XRP နဲ့loss ကပြီးပြီးတော့ result ထွက်မှာအမှသာ xrp ဒါနိုင်သွားရင်ဟွာဒီ3ရက်လုံးကလုံးဝ green နေပြီဆိုရင်တော့ဒီ crypto ကဒီနှစ်ကုန်အထိလောက်အဲကောင်းကောင်းကြီးသွားလောက်တယ်အဲ့တော့ long ထားရလို့တော့မဆိုးဒီအချိန်မှာတော့ short မယ်ဆိုရင်တော့တတိအကြီးကြီးထားပြီးတော့ short တင်နေစစောလိုမျိုးကျွန်တော်လုပ်ပြတယ်လိုမျိုးပုံစံနှစ်မျိုးနဲ့တွက်လို့ရတယ်တစ်မျိုးက direct ခွာနဲ့ကိုဒီ trade တွေဘလောက်ပဲဆိုပြီးတော့တန်းထဲလိုက်တာနောက်တစ်ခုကတော့ stop loss နဲ့ adjust လုပ်တာနော်ပြီးရင် funding rate ကိုတစ်ချက်တတိထားကိုအလုံးလုံးကိုကပေးရမှာလားကိုကယူရမှာလားဆိုတော့ကြည့်ပြီးတော့leverage ကိုကစားလို့ရတယ်เนาะ okay ကျွန်တော်ပြောချင်တာကတော့ဒီလောက်ပါပဲတခြားပါများမေးချင်တာရှိသေးတယ်မသိhello မေးလို့ရလားမြရရရမေးလို့ရပါတယ်ဟုတ်ကဲ့အခုလေဒီလေဟိုစားဘာလဲစား SPF ကလေသူ့ကိုဟွာလွတ်လိုက်ပြီဆိုတော့ဒီဖားလိုက်ပြီဆိုတော့ဒီရှင်းရသူသာလူနာကိစ္စလုံးဝဆိုရင်လေဒီဒူပွဲအနေထားရောဘယ်လိုဖြစ်နိုင်လဲမြ။အဲ့ရပြီးတော့ USDC ရဲ့ဈေးတွေရောဘယ်လိုဖြစ်နိုင်လဲမြ။ဒူကွန်ကသူကထွက်ပြေးနေုံရှိသေးရောသူ့ကိုဘယ်လိုပြောလဲအဲ့ထွက်ပြေးနေုံရှိသေးတယ်။သူ့ကိုဟိုလိုမိပြီးတော့စစ်တာပါညာမရှိသေးဘူး။ဆိုမိတာ SBS ပဲရှိသေးတာ။ SBF ကတသက်မှတ်တိုက်ခိုက်လို့နော်ဟိုဒူကွန်ကကျိုးလဲသွားတယ်ထောင်းတော့သူလဲအဲ့ကြရင်တော့သူ့အနေနဲ့တော့ဟို charges တော့နည်းနည်းပေါ့သွားမှထင်ပေမဲ့သူ့ရဲ့အခြေအမခိုင်းလို့ဖြစ်တာပေါ့နော်အဓိကသူများတိုက်ခတ်လို့ပြိုလဲလို့ရသွားတယ်ဆိုတာကို့အခြေမခိုင်းလို့ပေါ့အဲ့ဘိုင်းတော့သူ session ရအောင်မထင်နဲ့ဟိုသူအလွဲသုံးသားမလုပ်တာပါညာဒါကတော့ရှင်းသွားနိုင်တယ်ဟိုကို့ဘာမှဘယ်လိုပြောမလဲကို့ဘာမှအလွဲသုံးသားမလုပ်ထားပေမဲ့ကို့ရဲ့အဲ့ဒီဟာကအစတည်းကဥပမာဆဲဆီယက်ကိုပြောပြရမယ်ကျွန်တော်ဒူကွန်နဲ့ဆိုင်ဆဲဆီယက်ကိုနည်းနည်းပို့တည်တယ်ဆဲဆီယက်ဆိုလို့ရှိရင်အခုသူတို့တရားရင်ဆိုင်နေရတာသူတို့ဟာကြီးပြိုလဲသွားတာအဲ့တော့ဆဲဆီယက်ကိုရောဒူဒီဒီ SBF ကတိုက်ခိုက်ခဲ့တာမတိုက်ခိုက်လားအဲ့လောက်သတင်းမထွက်ဘူးသူတို့တရားရင်ဆိုင်နေရတာဘာလဲဆိုအစတည်းကဆဲဆီယက်ကဟိုပွန်စီလိုမျိုးလေသူများရှိပတ်စံနေယူတယ်ယူပြီးတော့ business run တယ်အဲ့ business ကဘာ profit မှမထွက်ဘဲနဲ့နောက်လာတဲ့လူတွေရှိရဟာယူပြီးတော့ရှိရလူတွေကိုပေးနေရလားပေါ့နော်ဆိုအဲ့လိုမျိုးအစ်စ်ခံရမှာဆိုအဲ့လိုမျိုးလာစစ်ခံရခဲ့ရင်တော့သူအဲဒီဟို SBF ကပဲတိုက်ခိုက်ခိုက်မခိုက်ခိုက်အစတည်းကသူ့ရဲ့ဟို move မမှန်တဲ့အတွက်အဲ့ပြဿနာသူရှင်းရမှာဟိုတိုက်ခိုက်လို့ပြိုလဲသွားတော့ဒါတော့ဘာအဲ့တော့ဟုတ်အပိုင်းနှစ်ပိုင်းတော့ကျွန်တော်တို့ကခွဲမြင်ရအဲ့တော့ဒူကွန်လည်းသူရှင်းရမယ့်အပိုင်းတော့သူရှင်းရအောင်မှာပဲလို့တော့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါမြတ်โอเคအဲ့ဒီလေကွန်နဲ့လေဆက်ဆက်ပြီးတော့လေအခုဒီဥစားပေါ့နော်ဒါ Lunis ပေါ့နော် Luna Classic လေဟုတ်ကဲ့ Luna Classic ကလေလေအခုသူကလေဟိုကဖြုတ်သွားပြီလားမြတ်ဒီဥစားလေဒူကွန်နဲ့မဆိုင်တော့ဘဲနဲ့ဒီဥစား community ဟုတ်တယ်တည်တံ့ထွားပြီးတော့ကြားတယ်အဲ့လိုပြောလို့ရတယ်အဲ့လိုပြောလို့ရတယ်ဒါပေမဲ့ဒီ project တခုအောင်မြင်မလားမအောင်မြင်ဘူးလားဆိုတာလေဒီ community coin ဖြစ်အောင်ねအောင်မြင်မယ်လို့တော့ပြောလို့မရဘူးเนาะအဲ့ဒီအပေါ်မှာဘာကြီးလောက်ကြတယ်အခုဆိုဒီ token လောက်ချင်တိုင်းလောက်ပြီးထွက်သွားတယ် version 1 version 2ကိုအဲ့ဒီအပေါ်မှာဘာကြီးဆက်ဖြစ်လဲဘာမှလည်းထူးထူးခြားခြားဆက်မဖြစ်ဘူးဘယ်သူမှလည်းအဲ့ဒီအပေါ်အထူးသဖြင့်ဟို investor တွေ investor ဆိုကျွန်တော်တို့လူတွေမဟုတ်ဘူးเนาะတကယ်ဟို institution တွေဒီ venture capitalist တွေအများကြီးရှိတဲ့လူတွေက
ဒီဘုတ်ဘယ်သွားတင်တော့မလဲဟုတ်တယ်မလားဒီရှေ့ကမဟုတ်ရသူနဲ့ရှင်ရွေးလိုက်သူကသူဘယ်လောက်ကောင်းခဲ့ကောင်းခဲ့ငကိုတော့ကသူနဲ့ရှင်ရွေးလိုက်ရွေးတရားအများကြီးရှိတာတကယ်ဟို project ကောင်းနေရှိတာလေဟိုနောက်ထပ် future ကောင်းနေ project ဥမာဗျာ matte တို့ဟုတ်တယ်မလား matte ပဲကြည့်မလားနောက်ဆုံး ada ကိုပဲသွားထည့်အောင်တော့ဒီ founder ကဘာပြဿနာမှလောက်ထားတယ်မဟုတ်ဘူးအဲ့လိုပဲသူကစဉ်းစားတော့ပါပေါ့အဲ့တော့ဘာဖြစ်သွားလဲဆိုတော့ community ဟာဖြစ်သွားတယ်ပြီးရင်သူ့ဘောပေါ်မှာ buy investment မလာတော့ဘူးတော့သူကနောက်မှဘာမှဖြစ်လာမှာမဟုတ်တော့ပြန်တဖြည်းဖြည်းနဲ့ပြတ်သုံးပြီးပြဥမာ FTT token FTT အခုရှိနေတော့မယ်เนาะကျွန်တော်တို့မှာ FTT ကိုဟိုမှာတွားကြည့်လို့ရတယ်ဟုတ်တယ်မှာ spot မှာရှိတော့မယ်လားမသိ Binance အောင်မရှိရင် coin market ကမှာရှိမှာဖြစ်တယ်ရှိတည်ကြာဟုတ်ကဲ့အာရှိတော့မယ်ဆိုဒီ FTT ပြအခုเนาะဟိုထားပေါ် SBF အဖန်ခံလိုက်ပါ냐ဆိုဒေါ်လာရောဖြစ်နေတော့တာပဲဖြစ်နေသေးတော့မယ်ဆိုအဲ့ကောင်ကြီးဘယ်ချိန်မှာပြန်ပြီးတော့ဒီ24ဒေါ်လာပြန်လာမရောက်လာတော့ဘာလို့သူဘယ်သူကသွားပြီးတော့ invest လုပ်တော့မှာဒီ coin က blockchain ပေါ်မှာရှိနေတယ်လူတွေအယောင်းဝင်လုပ်နေတယ်အဲ့တခုကလွယ်ရင်ကျန်တာဘာမှ value မရှိတော့ပြီးသွားသူဟာအဲ့လိုဖြစ်သွားအောင်နော်ဆိုတော့ဟုတ်ကဲ့အဲ့လို fail ဖြစ်တဲ့ project တွေကို live ဝယ်တာတော့အခုချိန်မှာလုံးဝမကောင်းငိုတော့က bull market တုန်းကတော့မဆိုးဘူး exit strategy တုံးတဲ့လူကျွန်တော်တွေးခဲ့ဘူးလေသွားဘယ်လိုလဲဆိုတော့အဲ့လိုမျိုး fat ထွက်တဲ့ဟာ fat ထွက်တဲ့ဆိုဘယ်လိုမျိုး fear ထွက်တဲ့ဟာဒီမှာဒီနေ့လိုမျိုးပေါ့နော် Binance အာဘာဖြစ်တော့မယ်ညာဖြစ်တော့မယ်အဲ့လိုသတင်းထွက်ရင်တလိုက်ဝယ်တာလိုက်ဝယ်ပြီးတော့ပြန်တက်ရင်ပြန်ရောက်တော့တော်တော်မြန်တယ်လို့ပြောတယ်ဒါပေမဲ့ဟုတ်အခုချိန်မှာအဒီနေ့ကဒီဟာမဟုတ်ဘူးဟဲ့ဟုတ်တယ်ဟာဒီဟာ wow နေငန်းငါတော့ရောက်သွားကျွန်တော်မသိလိုက်ဘူးတော်ကြာသွားပဲနော်စနေငန်းကနေအခုဒီမှာဆိုရင်190ပဲဖြစ်သွားအဲ့လိုမျိုးไลชาเวลูရှိတယ်ဒါကကျွန်တော်ထင်တာ Binance မို့လို့ပြန်တက်လာနေတာကျန်တဲ့ coin တွေကတော့အခြေအနေမကောင်းဘူးเนาะ Binance သူလဲဟိုတော်ရင်တော့ဒီ crypto space မှာသူတယောက်ပဲအခုကထီထီရှိနေတော့တောက်လျှောက်တော့ကျွန်တော်ထင်တာ attack လုပ်ခံမှာသူဘယ်လောက်ပြန်ဖြည့်ရှင်းနိုင်လဲနောက်ဘယ်လောက်ကိုဆက်သွားနိုင်လဲကျွန်တော်စဉ်းစားမယ်အဝေးမစဉ်းစားကြနဲ့ဒီ Monk of ဆိုတဲ့ hack ကိုပဲစဉ်းစားကြည့် blue exchange ကမှန်နေလေsecurity risk เนี่ยปาตั้วနိုင်တယ်အဲ့တော့အကောင်းဆုံးကဟိုဒီ exchange ပေါ်မှာကိုဟွာဖြစ်တာတဲ့เนาะကို trade ဖို့တဲ့ကို b2b သုံးဖို့တဲ့အဲ့ဒါတဲ့ပုံမထားနိုင်ဥပမာ safe မလုပ်နိုင် safe ရောရှင်းမြ coin တွေအကုန်လုံးကိုဒီ exchange ပေါ်မှာ safe မလုပ်ထားနိုင်ဥပမာကိုက 1btc ရှိတယ် 1btc ကိုဒီထဲမှာပဲထားပြီးတော့ဟိုထားမယ်လို့မစဉ်းစားနိုင် 1btc ရှိ 1btc ကို btc chain ပေါ်တင် ethereum ကိုင်းတယ် ethereum chain ပေါ်တင်BNB ကရင်တော့တမျိုးပေါ့နော် BNB ကရင်တော့ဘယ်သွားပြေးမလို့ဘူးဆိုတော့ဒီပုံမှာထားတာတော့မထူးလို့ထင်နေတယ်ဒါပေမဲ့တခြားဟာတွေဆိုရင်တော့မထားသေးဘူး ADA ဆိုလည်း ADA chain ပေါ်တင်နော် SOA ဆိုလည်း SOA chain ပေါ်တင်အဲ့လိုသွားတင်တယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့ trading တို့ဘာလို့ B2B တို့သုံးဖို့ကတော့ Binance ကတော့ဒါပြေးမလို့ဘူးပေါ့နော်ဒီဟာကောင်းလဲကောင်းတယ်အစင်လဲပြေးရဆိုတော့ဒါကတော့သုံးတင်ပါတယ်နော်ဟုတ်ကဲ့ပါမြတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့okay so long time လူတော်တော်များများတော့ကျွန်တော် channel group channel ကိုကြည့်လိုက်ရင်တော့မျက်တွေအများကြီးထွက်နေကြပြီထင်ပါတယ်။ group channel မှာမေးထားရရှိရလား။ခဏလေးเนาะကျွန်တော်ဖတ်ပေးမယ်။ဆန်ရာလေးကိုမတီးနေရမရှိအောင်။ long time လူတော်တော်များများရှိရဲ့ဒီ group ထဲမှာဆိုတော့တွေ့တယ်။တော်တော်ကြီးမျက်ကွန်ကြရခြင်းလေ။ဒီဟာ YouTube ပြန်တင်ပေးမယ်။တင်ပေးမယ်เนาะကျွန်တော် YouTube တင်ပေးမယ်။ဟုတ်လား။ကျွန်တော်တစ်ခုတော့မေးလို့ရတာ။အော်မေးပါခင်ဗျာ။ဟုတ်ပါဘူးဒီ future မှာလေကျွန်တော်တို့ကတခု asset တခုနှစ်ခုတည်းဟိုပဲဒီကျွန်းကျွန်းကျင်ဒီကောင်မျိုးတိပြီး trade တာကို asset တွေအများကြီးလို့ trade တာတယ်ဟာအားနည်းကျွန်တော်လည်းကျွန်တော်အဲ့အများကြီး trade တာအားမပေးဘူးပါဖြစ်လို့ဆိုတော့လေဟုတ်တခါတည်းကကိုကကျွန်တော် sport မှာအဲ့ဒီ2023ကျွန်တော်တို့ဒီ sport တွေဝယ်ကိုင်းနေရကျွန်တော်တို့အဲ့အကြောင်းပြောပြတယ်ကိုက sport မှာ coin 10 coin လောက်ထိဝယ်အဲ့ coin 10 coin update ကိုไล่နိုင်ดิဖတ်နိုင်ดิသူတို့ရှိမှာဘာဖြစ်နေလဲဆိုတာเนเน่ไล่ကြည့်နိုင်ดิ coin 20လောက်ဆိုတာတော်တော်ပြားနေcoin 30လောက်ဆိုတော့တေးကြไอ้လူဘာမှမသိဘူးไอ้ तू ไก่ထားไอ้ coin นี่จ้าแล้วบาဖြစ်เลยဆိုတော့โหโกไก่ထားไอ้ coin อ่ะအနောက်မှာฉาซ้าနေล่ะเนาะบาဖြစ်နေတယ်မနဲ့ပြန်ပြုတ်တော့မလား तू เนี่ยရေသိရေโกอ่ะမသိဆိုတော့အဲ့ဒါအရင် risk မြန်ไอ้လူပဲ future trading ဆိုရင်လဲဟိုကျွန်တော် TA လုံးကြာဗောနော်အဓိကတော့ဒီလုံးကြာတယ် bad test တွေလုံးကြာတယ်အဲ့လိုလုတ်တရားကိုကဒီ coin ကို trade မယ်ဆိုဒီ coin ကိုအကြောင်းကိုပြောရအောင်ဒီလုံးဝရင်းနှီးနှီးဖြစ်အောင်လေ့လာပြီးတော့ trade တယ်ဆို coin ကတကယ်ကိုကိုနဲ့တသားတည်းဖြစ်နေရမှာအဲ့လိုကြားမှသာလေကိုကဘာဖြစ်လဲဆိုတော့ဒီ coin က
တက်လိုက်တာနဲ့ကြက်လိုက်တာနဲ့ကိုကမြင်လာပြီ။အော်ဒါကတော့သူငကိုတော့ဘယ်လိုပုံစံနဲ့လှုပ်သွားဘူးလဲ။အဲအဲ့တော့ကတော့ဘယ်လိုမိကတော့ကိုကဘိုင်းဟက်တိလာပါဘောနော်။ကျွန်တော်ဆိုရင်ကျွန်တော်ဘိုင်းဟက်တိရဲ့ coin ဆိုလို့ရှိရင် ASS ကျွန်တော် ASS ဆိုရင်ကြိုက် main trade ။အကြံတဲ့ဟာတွေကတော့ ETH တို့ဟို BNB တို့ BTC တို့ကတော့ဒီလိုပဲမြင်နေကြဆိုတော့ trade ဖြစ်တယ်။အဲနောက်တခြားကျွန်တော်စိတ်ဝင်စားတဲ့ coin တွေလည်း like လေ့လာပြီးတော့ trade ဖြစ်တယ်။ဒါပေမဲ့ main တစ်ခုရှိတယ်။ဒါပေမဲ့ကျွန်တော် position တစ်ခါဖွင့်ရင်9ခုဆိုတာတော်များနေ6ခုဆိုတာတော်တော်ဖွင့်နေတယ်အခုလိုမျိုးဟိုဘယ်လိုမျိုးဟုတ်ဘယ်လိုမျိုး volatility ဖြစ်တဲ့အချိန်မျိုးပါတော့မှဖွင့်ဖွင့်မယ်ဒါပေမဲ့ပုံမှန်အားဖြင့်တော့ကျွန်တော်အေး3 4ခုဆိုတာပုံမှန်လောက်ပဲဆိုတော့အဲ့လောက်ပဲကျွန်တော် recommend ပေးတယ်အထူးသဖြင့်အခုမှစလုပ်တဲ့လူတွေကိုအဲ့လောက်ပဲ recommend ပေးတယ်ပြီးတော့မှကိုကဟိုကျွမ်းလာပြီဆိုတော့မှဟိုကျဲတဲ့လောက် trade ပေါ့နော်အဲ့ဒါတော့ကိစ္စမရှိပါဘူးအဲ့ဒါတော့ကိုဆုံးဖြတ်ချက်နဲ့ကိုဟုတ်ကဲ့ကျွန်တော်အခုကစာအခုမှစာရတာဆိုဒီ DYDH နဲ့ Solana နှစ်ခုပဲအဲ့ဒါပဲကြည်အောင်လို့လေအဲ့ဒါကောင်းတယ်အဲ့ဒါကောင်းအခုမှ Solana ဒါပေမဲ့အင်းဒီ FA အနောက်မှာပြက်နေတဲ့ coin တွေတော့မစအကွက် coin တွေနဲ့တော့မစသေးဘူး Solana ဆိုရင်ဒီ SBF ကိစ္စကြောင့်တော်တော်ထူထောင်ခံထားရတဲ့ coin လို့ပြောလို့ရအောင်နော် DYDH တော့ကျွန်တော်မကြည့်တော့ကျွန်တော်မပြောတတ်ဘူးစခြင်းလုပ်တဲ့လူတွေကဒီ ETH တို့ BTC တို့နဲ့အရင်းနှီးအောင် trade စေခြင်းအဲ့ဒါမှဒီကောင်တွေကကြာဘာဖြစ်လဲဆိုတော့လူတိုင်း trade တဲ့ coin လူတိုင်းသိတဲ့ coin ဆို market trend ကိုပြနိုင်တယ် market trend နဲ့အရင် sensitive ဖြစ်ဥပမာဒီနေ့ဆိုကြည့်ဘုံတိုင်းဆိုတက်တယ်ဒါပေမဲ့ဒီနေ့ကအကုန်လုံးတက်တာပဲအဲ့လိုတော့ပြောလို့မရဘူးဒါပေမဲ့အဲကျွန်တော်ပြောချင်တာများသောအားဖြင့် BTC တို့ ETH တို့က market trend ကြောင့်သွားတယ်နောက်ပြီးတော့ manipulation နေတယ် manipulation ကဘယ်လိုလဲဆိုတော့ coin တစ်ခုမှာအစိမ်းချောင်းကြီးတွေအနီချောင်းကြီးဝုံတိုင်းဆိုပြီးတော့အရှည်ကြီးထွက်လာတတ်တယ်အဲ့လိုဟာမျိုးကတခြား coin တွေစသောအလိုမျိုးကွာအသေးတွေနဲ့နော်ဒီ PTC နဲ့ ETH နဲ့ရှင်မယ်ဆိုရင် PTC နဲ့ ETH ကနည်းနည်းပုံနေတယ်ဟဲ့လား magnitude ပုံနေတယ်အဲဆိုသူတို့အဲ့လို manipulate လုပ် manipulate လုပ်တယ်ဆိုတော့တက်တက်မှကြီးကပန့်အောင်လုပ်တာဈေးတက်အောင်လုပ်တာကြောက်အောင်လုပ်တာပတ်စံအများကြီးပို့လို့လို့ဟိုတိတိလေးကြောက်ပတ်စံအလောက်မလို့အဲ့တော့တတိတွေကလုံးလို့ရတယ်လုံးလဲလုံးနေကြတယ်ဆိုတော့အဲ့ထဲကိုမပါဘူးနော်အဲ့ထဲကိုမပါဘူးအရေးကြီးဟုတ်ပြီပါလေဒီနောက်တစ်ခုကကျွန်တော်ဒါတော့ပါဗောအရင်တော့ကလေကျွန်တော်ဒီကျွန်တော်လဲခရစ်တိုကဘူးမာကက2021လာတခါတော့မြည်ရဒီမာကလေသူကဘူးစာကေကသူကနှစ်နှစ်တခါလို့ပြောလေအဲ့ဒါကသူကဘာကြောင့်ပြောလဲ2020 4နှစ်တခါ4နှစ်တခါနှစ်နှစ်ပေါ့4နှစ်ဟုတ်ဟုတ်4နှစ်ဘာလို့ပြောလဲဆိုတော့အဲ BTC halving လို့ခေါ်တယ် BTC halving ဆိုတော့ BTC ထွက်တဲ့နှုန်းတဝက်ကြာမယ်အချိန်ကတစ်ခေါက်တဲ့တစ်ခေါက်ကြာမှာ4နှစ်ကြာဆိုတော့အဲ့ဒါကိုဟုတ်အဲ့တော့ဘယ်လိုပြောမလဲအဲ့တော့မှန်းပြီးပြောကြရအောင်ပေါ့နော်အဲ့တော့မှန်းပြီးပြောကြဟုတ်ဖြစ်လဲဖြစ်ခဲ့ပါတယ်တောက်လျှောက်အခုဒီကိုမှန်းလုံးမယ်ပန်းတာဒီ influencer တွေသူတို့ comment တွေမလို့တောက်ဟုတ် lobby လုံးလို့ပန်းတာတွေဖြစ်နေတယ်အဲ့ဒါဒီတစ်ခေါက်နှစ်ကုန်းဖြစ်သွားပါပေါ့နော်နှစ်ကုန်းဖြစ်သွားတော့ဘာလို့ပြောလဲခဏလေးပြပြမပြောတော့ဒါကျွန်တော်အထင်ပြောဟုတ်ချင်မှလည်းဟုတ်ပါဒီလောက်ဒီလိုနှစ်ကုန်းဖြစ်သွားလေ BTC မှာလေကျွန်တော်ထင်တာ SBF ကြောင့်များလားမသိပြောမရအောင်သူများတွေကတော့ SBF ကပေါ့နော် market ကို manipulate လုပ်တာမကောင်းဘာညာပြောကျွန်တော်ထင်တာသူ့ရဲ့ Alameda research ကြီးကလေဒီ6900ဒီကနေ6900ထိအောင်ပြန်တင်ပေးပြီးရောလေဒီမှာသူ့ position တွေ liquidate ဖြစ်သွားလားမသိအားကြောင့်သူတို့အဲ့ user ပတ်စံတွေအကုန်ဆုံးရှုံးသွားဒီနားမှာလို့တော့ကျွန်တော်ထင်တာပါမင်းဘယ်သူမှတော့မသိပါဘူးဒါလည်းကျွန်တော်လည်းထင်တာရှောက်ပြောနေပုံမှန်ရှေ့တုန်းကဒီဟိုဘူးမားကက်ဒီမှာပုံမှန်တကုံးအကြီးထွက်တယ်ကွာဒီမှာဆိုဒီမှာနှစ်ကုံးကတိတ်ပြီးတော့ဟိုရှိတ်ကတိတ်မကွာပဲနဲ့ထွက်နေတယ်ဆိုတော့အဲ့လိုမျိုးလူတယောက်ယောက်ကလူတယောက်ယောက်ဆိုတာတယောက်ထဲတော့ပဲရမှာနော် organization တစ်ခုပတ်စံအထူးသဖြင့်ပတ်စံအများကြီးရှိ organization တစ်ခုရဲ့လက်ချက်ကဒါမျိုးပေါ်သွားနိုင်တယ်အဲ့ဒါတော့အမှန်ပဲသို့သောဈေးတက်တယ်ဆိုတော့ဝယ်သူများလို့ဈေးတက်တာလေအဲ့တော့ဝယ်သူလည်းများတယ်ဆိုတာတယောက်ချင်းစီကနည်းနည်းစီနဲ့ဝယ်လို့ရတယ်လို့တယောက်ထည့်ရလည်းအများကြီးဝယ်လိုက်လည်းရတယ်เนาะပတ်စံရှိတဲ့လူတွေလုံးဝင်တော့ဈေးကတော့အပြောင်းလဲရှိကိုရှိမှာပဲဒါကဒီ market မှာမဟုတ်ဘူးเนาะဘယ် market မဆိုဟုတ်ဖြစ်မှာပဲ market သေးကျွန်တော်ချင်းပြသူ market သေးရင်တော့ပို့ဆိုးတာပေါ့အဲ့တန်ကိုပို့ခံရဟုတ်ဘီတန် BNB အချိန်တိုင်းပြန်တက်မှာပဲဟိုမှာကျွန်တော်သတိရပါဟုတ်တယ်အခုချိန်မှာကျွန်တော်ချင်တာ BD တည်င်းကလည်းကောင်းနေဆိုတော့ BNB ကို grip point ကောင်းမယ်အဲအခုမှအကြံရ
ပြန်ပြီးတော့ကျွန်တော်ခဏနေ grey လေးပါလေးတွက်ပြီးတော့ဖွင့်ကြည့်အောင်ပါဘူမီလေး Hello Hello ကြားလားကြားတယ်ကြားတယ်ဟောလေကျွန်တော်ဗာလေ future မှာလေသူက leverage လောက်တာကျွန်တော်တော့အခုမှ60ပြည့်ရအောင်ဟုတ်တယ် BDC BDC ရမှာပဲဒီဗာလေ50စရကျန်တဲ့ quantity မရအဲ့ဒါဖြစ်လို့လားဟုတ်တယ်လေလူတိုင်းမရဘူးကျွန်တော်လည်းမရဘူးအဲ့ ETH နဲ့ BTC ပဲအစား50လောက်ပြရအောင် BNB ဆိုဘယ်လောက်ရလဲမသိဘူးကြည့်ကြမ်း BNB ဆိုအော် BNB လည်း50ရတယ် sorry မရအောင်မရအောင်အကွိုင်တိုင်းမရအောင် BNB 50ရဥပမာ XRP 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 ကိုတတိထားကြည့်ကြနော် XRP ကမနေ့ပြန်တပတ်ခါဆိုရင်ဒါ share လာတော့မှာနည်းနည်းချင်းချင်းပြောပြမယ်မဟုတ်ဘူးဆိုရင်တော့ long ထားတဲ့နေတော့ကျွန်တော်ထင်တယ်ဘာလို့ဆိုနိုင်ပြီဆိုတော့ ਨੇ သေးကြဝုံဝုံတိုင်းပါနိုင်ပြီဆိုရင်ကြီးညာချက်ထွက်လာတယ်အဲ့တော့ဒီ stop loss တေးသေးလေးနဲ့ဟိုထားပါဒီနားလောက်ပဲဖြစ်ဖြစ်ဒီနားလောက်ပဲဖြစ်ဖြစ် stop loss တေးသေးနဲ့လောင်းထားသေးတယ်တက်အစိမ်းချောင်းအကြီးလာနိုင်နေဆိုရင်ပြောနော်ရှုံးနေဆိုရင်ပြောင်းပြန်လာမှာပေါ့နော်ကိုကတော့တစ်ဖက်ပဲသတော့ကျွန်တော်လုတ်ပြတယ်လို့တစ်ဖက်ပဲယူရိုတော့ရတယ်ဒါပေမဲ့အဲနှစ်ဖက်လုံးဖွင့်ထားခြင်းနဲ့တဘောပဲအဲအဲ့ဒါလေးလုတ်ပြရတယ်ဆက်ကျွန်တော်ဗာပြမလို့ဟိုတမအိတ်စားလေးနော်အတူလေး50ရတယ် okay တချို့ဟာတွေမရဘူးကျွန်တော်ပဲไอ้หายไม่อยากอูเลยรอไม่มัดมีรออ่า ASS ဖြစ်มั้ย ASS ไม่อยากဖြစ်มั้ยဟုတ်တယ် ASS 25ทีပဲยาเนาะကျွန်တော် ASS 25ทีสมดูควายတစ်ခုเนี่ยတစ်ခုအားလုံးကို100ทีပေးပြီးတော့ဖွင့်တာမဟုတ်ဟာ hello hello အဲကျွန်တော်เนี่ยပြောကျွန်တော်ပါအဲရရပြောပါဟောလေး BTC BTC မှာကျွန်တော်စော်ရင်းစော်ရင်းနဲ့အရင်တော့ဆို50ပေါ့เนาะအခုဆိုကျွန်တော်မှာ125ဖြစ်နေတယ်အဲ့ဒါဟုတ်တယ်ပြောပြပြဟုတ်ကဲ့အဲ့ဒါနည်းနည်းသိအောင်ပြောပြတာပါတို့တွေရအောင်မဆော်ရင်ဆော်ရင်တုတ်တုတ်တုတ်ပြေးသွားတာအဲ့ဒီပုံစံမျိုးဖြစ်နေဟုတ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်ရက်ပြေးလို့လေရက်ပြေးလို့တူပဲအဲ့လိုဆော်ရင်ဆော်ရင်တူပြေးသွားတယ်လို့ဆိုတာအားကြီးတော့မဟုတ်ဘူးနော်ဥပမာပြောချင်တာဆော်ရင်ဆော်ရင်တဖြည်းဖြည်းနဲ့အဲကိုရဲ့ leverage က200-300အဲ့လိုဖြစ်မသွားဘူးအခု125လားပါလားအဲ့ဒါပြီးသွားပြီအဲ့ဒါပုံမတက်တော့ကျွန်တော်မှ125ရှိတဲ့အကြောင်းအများသိအောင်ပြောပြတာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အခုလေကျွန်တော်125နဲ့အမှဟို stop loss မိသွားတာလေအဲ့ဒါဟိုအ stop loss ထားထားပြီးတော့အမှပြုတ်မသွားဘူးနဲ့ minor ထားထားပြီးတော့ tan line ဖြစ်နေတယ်ကျွန်တော် confine လောက်လည်းမရဘူး close all လောက်လည်းမရဘူးဖြစ်နေတယ်အဲ့ဒါဘယ်လိုများလောက်အောင်လုပ်ဟုတ်လားအဲ့ဒါဆိုရင်တော့ဟိုပြောတင်တယ်အဲပတ်စံတော့ထွက်ဒီမှာဒီပတ်စံ0တွေကြီးပဲလေအဲ margin မှာတော့အနှောက်24ဆိုတော့ကျွန်တော်အမှဟိုဖြူချက်မှာပတ်စံထပ်ထက်လည်းမပြတ်ဘူးဖြစ်နေ။အဲနောက်တော့ဟိုက entry point ကြတော့လဲ00ဆိုပြီးပြတာ။ဘာမှမမြင်ရဘူး။ entry point မှာတချက်တော့ဟိုကကျွန်တော်တို့ group deal ကိုလေ screen shot လေးရိုက်ပို့ပေးပါ။အများသောဖြစ်တော့ customer service ကိုပြောပြီးရှင်းရမယ်ထင်တယ်။အဲ့ဒါတက်သွားအောင်ဆိုရင်တော့လေ customer service ကိုပြော။စောက်တဲ့ဝါတော့ကျွန်တော် stop လို့ထားတယ်။အဲ့ဒါပြုတ်မသွားဘူးဖြစ်နေ။အဲ့တော့ရိုက်ပြီးတော့နည်းနည်းပို့လိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပို့လိုက်ပါဟုတ်ကဲ့နည်းနည်းကြည့်ပေးပါဟုတ်ကဲ့ဟုတ်ရဲ့ group ထဲမှာပဲပို့လိုက်ရတယ်နားလေလူအများကြီးရှိရဆိုကြည့်ပေးပါလိမ့်မယ်ဟုတ်အခုလေဒီ XRP ကိစ္စနဲ့ပတ်သက်လို့သူကဒီ XRP ကျွန်တော်တို့အမှုရှုံးလို့ရှင် crypto တလောကလုံးမှာခရက်ရိုက်မယ်ဆိုအဲ့ဒါလေးတစ်ချက်သူသူနေလေးပါ profit အဲ့ဒါအဲ့ဒါဘယ်လိုလဲဆိုတော့ XRP ကိုအခုသူတရားစွဲထားတာသူက XRP က security ပေါ့နော် security ဆိုတာဘာလဲဆိုတော့အဓိကတော့အပြင်မှာအဲ့လိုရိုးရိုးလူတွေကိုရောင်းလို့မရတဲ့ PC အမျိုးအစားတစ်ခုပေါ့နော်ဒါကသူတို့တတ်မှတ်ထားတာပေါ့ဆိုတော့အဲ့လိုမျိုးဆိုရယ်ပုံစံမျိုးနဲ့အာဒီ XRP ကိုတရားစွဲတာအဲ့တော့ပြဿနာဘာဖြစ်လဲဆိုတော့ XRP သာရှုံးသွားရင်သူကတခြား coin တွေကိုပါလိုက်တော့မှာဆိုတော့ဒါက XRP ကဘယ်လိုဆိုတော့တဲကျက်လို့ခေါ်လာတာဆိုတော့ပထမဆုံးစမ်းတဲ့letter fan เนี่ยกองนี่กัวตัว letter fan เนี่ยกองนี่ตัวนายว่าอีဆိုရင် तू อ่ะตะชากองนี่ก็เสร็จไล่တော့มาตูไม่ไล่มาဆိုလို့ BTC တခုတော့ပဲလွတ်လွတ်ကျွတ်ရှိတယ်ဆို BTC ကိုတော့သူတို့အာဒါဘယ်သူ့ကိုမှလည်းไล่လို့မရဘူးဘယ်သူ့ကိုမှလည်းတရားဆွဲလို့မရတော့လွတ်ထားมาဆို BTC ကဘယ်သူ့မှလည်းမပိုင်ဘူးလေအဲ့လိုသဘောမျိုးဖြစ်နေတော့အဲ့ကောင်တခုပဲจั่นပဲจั่นနေဥမာ Ethereum အောင် तू อ่ะတိတ်ပြီးတော့အလုပ်ပေးခြင်းမပေါ်ဘူးအထူးသဖြင့်အခုလို proof of stake ဖြစ်သွားတဲ့အချိန်မှာ तू อ่ะ Ethereum လည်းไล่လို့ရွားပြီဆိုတဲ့ပုံစံမျိုးပြောနေအဲ့ဒါကြီးရှိတယ်ဗျနော်အဲကျွန်တော်ပို့ထားတာခင်ဗျာအဲ့ပါဘယ်လိုလဲမဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကြည့်လိုက်မယ်
group ထဲမှာပို့ထားတယ်ဟုတ်ပါအကုန်လုံးလဲ0ဖြစ်နေပြီအာမာဂျင်မှာအကျွေးတည်နေတယ်မာဂျင်မှာအနှုတ်ပြနေအဲကြောင့်မပိတ်တာဟုတ်တယ်ပတ်စံထားတော့လဲပတ်စံထားတော့လဲသူကမပိတ်ဘူးဖြစ်နေအဲဒါကြောင့်ဟုတ်အဲဆိုတော့ဟုတ်တယ်ဒီ screen shot ကိုလေဝါဟို customer service ကိုပို့လိုက်ပြီးတော့အတူအတရားမှာမပိတ်လို့ငါ့ကိုပိတ်ပေးပါလို့ပြောရင်ရမှာတင်တယ်ပတ်စံလဲအဲ့လောက်ထိ over ဖြစ်မသွားလောက်ဘူးထင်တာပဲလေကျွန်တော်ကမှထည့်ထားတာအလုံးလောက်တော့ထည့်ထားတာပဲဟုတ်တယ်ပတ်စံထည့်မထည့်နေတော့ရဟုတ်ကဲ့ customer service ကိုပဲပိတ်ခိုင်းအော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် error ဖြစ်သွားသူတို့ဘက်မှာဟိုညနေက error ဖြစ်တော့မှာဒါပါဝါလားမသိဘူးဒါပုံမှန်လို့တော့မသိညနေကအားလုံး error ဖြစ်တယ်ကျွန်တော်စီမှာကြမဖြစ်ဘူးခင်ဗျာကျွန်တော်အမှဟိုတည်းက wallet ပစ္စည်းထည့်တာထည့်တော့ရောက်သွားတယ်လေအုပ်ချိန်တော့ထည့်တာကျွန်တော်မှမဖြစ်ဘူးအခုမှစောင့်တဲ့ဝါလာကျွန်တော်အမှမပြုတ်ခင်တယ် stop လုပ်လဲထားထားပြီးတော့မပြုတ်ခင်တယ်အမှအဲ့ဒါကြီးတွေ့နေဟုတ်ပါတော့ဒါစောက်တက်သွားတာဟုတ်ဟုတ်တယ်အဲ့လိုအရင် follow time ဖြစ်တဲ့အချိန်ကြရင်ဟုတ်တယ်ဖြစ်တတ်တယ်အဲ့လိုမျိုးလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါ log out များထွက်ပြီးတော့ပြန်ဖွင့်ရင်အဆင်ပြေမလားမပြေလောက်ကျွန်တော်ထင်တာဒါရှိအောင်ပါပဲအဲ့မှာလေ margin USD ဘေးမှာအပေါင်းလက္ခဏာလေးတွေ့လားမသိဘူး margin USD မှာလေအနှုတ်24.54ဆိုပြီးအဲ့ဘေးမှာအပေါင်းလက္ခဏာလေးတွေ့လားအဲ့လက္ခဏာအဲ့တော့အဲ့ဒါလေးကိုနှိပ်ပြီးတော့ပတ်စံထည့်ကြည့်ပါလားအော်ဟုတ်ကဲ့ဒီ USDT ဘေးနာအပေါင်းလက္ခဏာနော်ဟုတ်တယ်ဒီမှာကျွန်တော် queen လေးဝိုင်းပြီးတော့အဲပို့ထားပါဟုတ်ကဲ့ဒီဟာလေးနည်းမယ်အဲ့ဒါလေးအပေါင်းလေးနှိပ်ပြီးပတ်စံထည့်ကြည့်အဲ့ဒါမရရင်တော့ customer service တော့မရအဲ့ကောင်လေးလားဟုတ်တယ်အဲ့ကောင်လေးမန်ဟုတ်ကဲ့ကျွန်တော်စူးစမ်းကြည့်ပါဦးမယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါ okay ဆိုတော့ဒီဟာလေးတော့ကျွန်တော်ဒီတိုင်းမထားလိုက်တော့ပြောမရအောင်လीเนาะဆက်တက်မလားတက်မလားမတက်မလားမသိဘူးတက်ရင်တက်ပါတက်တော့လဲအမျက်ပူရအောင်မတက်တော့လဲ30လောက်မြတ်တော့ပါပြီเนาะကိုရင်ထားတာပါ20ပဲရှိရဆိုတော့ okay ဘာများမေးချင်တာရှိတယ်လဲမသိအဲ့တော့ bro တခုတော့မေးချင်တော့အရာရမေးပါဟောကျွန်တော်ကဗျာအဲ့ USD တွေက2950လောက်မှမိလာတာအဲ့ဒါအခုက2900ဆိုတော့ခုနကလေ exchange တွေကတခုပြီးတခုအဲ့လိုကျနေတော့လေထုတ်ထားတဲ့တာပတ်စံနေအကုန်လုံးဒီဘက်ကျွန်တော်အဲ့ USD တွေပြောင်းလာတာဗျာအားတည်ပြီဟိုလိုမျိုးပုံစံပြောချင်တာအဲ့ဒါလေအဲပြောတော့ပြောရခက်တယ်ဟာပဲဘာလို့ဆိုအခုချိန်က USD ဈေးကကျွန်တော်အမြင်ပြောရရင်တော့အောက်နားကိုတော်တော်ရောက်နေတာပြောချင်တာဒီတဲ့အများကြီးကြာမှာမဟုတ်တော့ဘူးဆိုတော့ तू ကအတိတ်ကြာစရာမရှိတော့ရင် तू ပြန်တက်ဖို့ပဲလိုဟိုကြံတော့တာပေါ့နော်ဆိုတော့ပြန်အခုကိုကဒီကိစ္စတွေကြောင်းဥပမာကျွန်တော်စဉ်းစားပြရင်ဒီကိစ္စတွေကြောင်းကိုကပြန်ပြီးမြန်မာငွေထုတ်လိုက်မယ်ဒီ USD ဈေးတွေကမှ3,000-3,500အပြည့်ဖြစ်သွားမှဆိုရင်တော်တော်ဆုံးရှုံးမှုကများပါဟုတ်တယ်ဆိုတော့ဒီ Binance ဈေးမှာထည့်ထားဖို့လည်းကျွန်တော်ကအကြံမပေးဘူးဆိုတော့တခြားဒီ software wallet hardware wallet တွေဘယ်လိုသုံးရလဲဆိုတာကိုလေ့လာပြီးတော့အဲ့ထဲကိုထုတ်ထားတာတော့ပို့ပြီးတော့ Binance ထဲမှာထားတဲ့စိတ်ချဒါပေမဲ့ hardware wallet က software wallet ကအလွယ်တကူသုံးလို့ရတဲ့ဟာတွေမဟုတ်ပြောချင်တာ software wallet သုံးရင်လည်းဘာတိထားအောင်လဲဆိုတော့ seed phrase ကိုဘယ်လိုလုံးချုံသိမ်းရမလဲဆိုတာသိရမယ်ပြီးရင်ကိုယ့်ရဲ့ phone computer တွေကိုအလွယ်တကူ hacker တွေ hack လို့မရအောင်ဒါမှမဟုတ် tracker website တွေမတော်တာတို့เนาะ email တွေကိုရောက်လာတဲ့ file တွေမဖွင့်တာတို့အဲ့လိုမျိုးကွာအတင်းဆုံးတော့ဟို basic အခြေခံလောက်တော့အတိထားရမယ်ပေါ့နော်အခြေခံ safety လောက်တော့တိထားအဲ့လိုလုံးမပဲအဲ့ပတ်စံလုံးချုံပါအဲ့လိုမဟုတ်ဖဲဘယ်လိုဖြစ်မလဲဆိုတော့ Binance ထဲမှာ Binance ဆိုကြောက်လို့ software wallet တွေကိုထုတ်လိုက်ခါမှ hacker နဲ့တွေ့ပြီးအကုန်ပါသွားတာတို့ဒီမှာ Binance ကဘာမှမဖြစ်ပဲနဲ့ထတော့မှဂျိုးမှန်တည်းရဲ့ပုံမျိုးဖြစ်သွားမှဆိုလို့ဆိုတော့ကိုဘာလုံးလုံးအဲ့ဒီအပိုင်းနဲ့ပတ်သက်တဲ့ security တော့တိချလေးလာနော် software wallet ပဲဖြစ်ဖြစ် hardware wallet ပဲဖြစ်လေးလာလေလိုက်အဲ့ထဲကိုထုတ်ထားလို့ရတယ်။အဲ့ထဲကိုထုတ်ထားပြီးသွားရင်တော့ဒါတော်တော်လုံးချုံသွားပြီလို့ပြောလို့ရတယ်။ဒါပေမဲ့လည်းထပ်ပြီးတော့အဲ့မှာပြဿနာတစ်ခုထပ်ပြီးတော့ရှိနိုင်တယ်ကဘာလဲဆိုတော့ stable coin တွေဖြစ်တဲ့အတွက် USDT ဆိုရင်လည်း USDT ပြိုသွားမလား Luna လောက်လိုက်မလား BUSD ကိုင်ထားရင်လည်း BUSD ပြိုသွားမလား USDC ကိုင်ထားရင်လည်း USDC ပြိုသွားစသဖြင့်သူနဲ့ပတ်သက်တဲ့ risk တွေရှိသေးတယ်နော်အဲ့ risk တွေကိုလည်းအများဆုံးမဟုတ်ရင်တော့နည်းနည်းတော့အဲ့ risk တွေကိုသိအောင်လုပ်ထားရမှာပေါ့နော်အဲ့တော့အဲ့ risk တွေကိုသိပြီဆိုလို့ရှိရင်ဒါကိုသိ
ကိုပတ်စံကိုနည်းနည်းသိသိနေတာကကိုအတွက်ကျိုးရှိသွားပြီမဟုတ်ရင်တော့ဘိုင်းနဲ့ဆက်ထားတာကပုံစံတစ်မျိုးလေးတော့ကောင်းနေသေးတာပဲဒါပေမဲ့ကိုကလည်းကိုဆုံးဖြတ်ပါအဲ့ဒါတော့ကျွန်တော်အများကြီးအကြံမပေးချင်ဘူးကျွန်တော်ဖြစ်လို့ရတာတွေရယ်ဖြစ်နိုင်ချေရှိတာတွေလောက်ပဲဟာကျွန်တော်ရှင်းပြတယ်နော်ဘရိုဒါခံမှန်းကြည့်ဘိုင်းတစ်ခုဖြစ်သွားရင်ဆိုရင်တော့နောက်6လတော့တော့မဖြစ်တော့ဘူးမှာအားရန်ပြောခဲ့တယ်အားရန်ဖြစ်သွားကြမနေ့ကကျွန်တော်ပြဿနာကြီးကြောင်းကျွန်တော်နေ့ရှင်းပြမယ်နော်မနေ့ကဆိုရင် SBF ကသူ8 chain အစ်တစ်ခုထောင်းမယ်လို့ပြောနေဒီနေ့ဖန်ခံရတယ်မနေ့ကကျွန်တော်တို့ Binance မှာဘာမှမဖြစ်သေးဘူးဒီနေ့ Binance ကဈေးတိုးကြတယ်ဆိုတော့မနေ့ပြန်တော့ကျွန်တော်မသိဒီနေ့ Binance ကအမှုပဲပြရမယ်နော်ဒီနေ့ Binance ကအဲ future ခဏတာမိနစ်ပိုင်းပိတ်သွားတယ်ကျွန်တော်တို့အကုန်လုံး position တွေလည်းမတွေ့ရဘူးပတ်စံတွေပါပျောက်သွားအဲ့ဒါက Binance က तू ဘာမှားသွားရဆိုအခုဒီမကြီးညာသေးဘူးနော်မနေ့ပြန် तू ကအားသာကျွန်တော်တို့အဟက်ခံလိုက်ရတာပါအဲ့ထဲကနေ BTC ရှိသမျှအကုန်ပါသွားပါပြီလို့သာကြီးညာကြည့်လိုက်ဘာဖြစ်သွားမလဲထင်တယ်ဆိုတော့နောက်6လဆိုအရင်ဝေးလွမ်းကြည့်မနေ့ပြန်ကိုကျွန်တော်မသိဘူးအဲ့အဲ့လောက်ပြောအဲ့လောက်ပဲကျွန်တော်ပြောလို့ရသူကကြည့်နော်ဒီမနေ့ကဘာမှမဖြစ်တာဒီနေ့ဒီလိုဖြစ်တယ်နေ့ပြန်ဘာဖြစ်ဘူးမသိဘူးမယုံတာကောင်းတယ်တက်နိုင်ဆုံးလေမယုံတာကိုယ့်အတွက်ဆေးဖြစ်တယ်နည်းနည်းတော့အလုံးရှုပ်တယ်ဒါပေမဲ့ဆေးဖြစ်တယ်အဲကျွန်တော်မှ second shot ရိုက်တာအမှကအဲ့ဒီစာအဲ့ဒီစာကြောင်းပေါ်တယ်သူရေးထားလေဟာလာအဲစာကြောင်း after comment your negative balance will be clear when you can see me out of account oh okay so ဒီ confirm ကိုနှိပ်လိုက်ပါတဲ့နော်15မိနစ်လောက်ဆောင်းတယ်15မိနစ်လောက်ဆောင်းပြီးသွားရင်yeah ဒီ15မိနစ်ဆို9ဝက်လောက်ဆောင်းလိုက်ပါနော်9ဝက်လောက်ဆောင်းပြီးပြန်လာကြည့်အဲ့ဒါကြီးရှိနေသေးရဆိုတော့ customer service ကိုတော့မရှိဘူးဆိုတော့ဒါပြီးသွားပြီဟာဒီကောင်နှိပ်တာခဏဆောင်းလိုက်အောင်ပါနော်ဟုတ်တယ်အဲ့ကောင်နှိပ်ပြီးခဏဆောင်းလိုက်ဟုတ်ကဲ့ပါကျေးဇူးပါပါ okay ဟုတ်ကိုတစ်ခုလောက်မေးလို့ရမလားမသိဟုတ်ရပါတယ်မေးပါခင်ဟိုပါလေBinance ကနေ USDT ကို wallet ထဲကိုရွှေ့တဲ့အခါမှာလေ fee နဲ့ကတော့ဟိုဟာပေါ့ TRC က fee နဲ့တာပေါ့ဒါပေမဲ့လေ TRC network ကစိတ်ချပါမလားယင် fee နဲ့တာတည်းဟုတ်တယ်ဆိုတော့ဒီ network တွေကိုကျွန်တော်ကဘယ်လိုနားလည်လို့ရလဲဆိုတော့ဒီ phone line တွေလိုပဲ Oridu က Oridu line Oridu တော့မဟုတ်တော့အခုဘာဖြစ်သွားလဲအတန်လားအတန်အနေနဲ့အဝိုင်းနေဖြစ်ကုန်ဆိုတော့ MPD က MPD line အဲ့လိုပဲ TRC က TRC network ပြီးရင်BTC က BTC ETH က ETH BNB က BNB အများကြီးရဲ့ network လေအဲ့ထဲမှာမှဟိုသူ့ network နဲ့သူဟိုတလုံးလုံးနေရပါတော့ဆိုဘယ် network မှာတော့အခုချိန်ထိတော့ကြီးကြီးမားမား down သွားတာဆိုလို့ကျောင်းရှင် Luna ပဲရှိမှာ Luna လည်းတုံးတယ်လူတော့တုံးချအောင်ပါပဲနော်အဲ့လိုထင်တာပဲဆိုတော့ပြဿနာကဘာလဲဆိုတော့ဥပမာကျွန်တော်ပြောပြမယ်ဆိုတော့ TRC ကိုကျွန်တော်က fee နဲ့တဲ့အတွက် BTC တွေရော ETH တွေရောကိုယ်မှရှင်းသိမြအောင်နော် BTC တွေရော ETH တွေရောကို TRC ပေါ်တင်လိုက်တယ်ထားအဲ့တော့ဘာဖြစ်သွားလဲဆိုတော့တကယ် BTC နဲ့ ETH က TRC ပေါ်ရောက်သွားမဟုတ်ဘူးကိုကအဲ့ကောင်ကြီးရဲ့clone လို့နားလည်လို့ရတယ်ဗျ clone ပုံစံလေးရောက်သွားကိုရဲ့ access asset တွေကအဲ့ BTC ရော ETH တွေပုံမှာကျန်ခဲ့တာသူကတခုပွားပြီးတော့ပေးလိုက်တာပေါ့နော်ကိုအဲ့ဒီ TRC ပြဿနာတက်ရင်တက်မတက်ဖို့တော့ chance ကတော့များပါတယ်ဒါပေမဲ့ Matrosa ပြဿနာတက်ခင်ကိုအဲ့ဒီအပေါ်မှာရှိရ BDC တွေရော ETH တွေရောကိုရဲ့ရှင်းသိမြင်ဟာအကုန်လုံးပလုံသွားပါဘာပြင်မရအောင်ဒါပေမဲ့အဲ့လို chain တခုပြဿနာတက်ဖို့ဖို့တယ်ဆိုတော့ history မှာကျွန်တော်တိတ်မကြဘူးပေါ့နော်ဒါပေမဲ့လည်းဖြစ်လေမဖြစ်နိုင်ဘူးလို့ကျွန်တော်တခါတည်းအမခံပေးလိုက်လို့မြင်အဲ့တော့ကျွန်တော်အကြံပေးချင်တာတော့ BDC ဆို BDC ပေါ်မှာတက်ETH ဆိုရင် ETH ပုံမှာတိတ် BNB ဆိုရင်ဟာ Binance တိတ်နေရတယ်ဘာမှမထူဘူး BNB ကဘယ် chain ပေါ်ရောက် Binance တခုဖြစ်ရင်အဲ့ဈေးကကြောက်ကြမှာအဲ့ကွာပြဿနာကိုတက်မှာအဲ့တော့မထူ BNB ခြင်တဲ့လူကတော့ Binance ထဲမှာပဲထားလိုက်လို့ရတယ်လို့ကျွန်တော်ထင်တယ်အဓိကညမတိကျန်တာ USDT ကို USDT ဆိုရင်သူ့ရဲ့ဟိုဟာ native က ERC20 ဆိုတော့ Ethereum ပေါ်တင်ရမှာ TRC မဟုတ်ဟုတ်ကဲ့ဟုတ် Ethereum ညမ fee ကလည်းများများတော့လीများဟို $3 လောက်ပဲရှိတယ်အခုထုတ်မယ်ဆိုတော့$3များရည်လို့ပြောရလားအဲ့ဒါဆိုတော့ဟိုငကူတော့တရားကြောနော် Ethereum ပေါ်မှာဆိုရင်တော့နည်းနည်းပိုစိတ်ချရဲပေါ့နော်ကိုအဲ့လိုပြောချင်တာဟုတ်တယ်အဲ့လိုပြောချင်တာစိတ်ချတယ်ဘာလို့ USDT က ERC20 token ကို ERC20 ပေါ်ကနေထွက်လာသူ origin က
ဤသူ့ပေါ်အဲ့ပေါ်ပဲပြန်တင်တာစိတ်ချရတယ်။ချားဟာဆိုလို့ရှိရင်ဒါသူ့ရဲ့ဟွာဘယ်လိုပြောမလဲ။ copy ထွက်သွားတာတကယ်အစစ်မဟုတ်ဘူး။အော်အဲ့လိုနားလည်လို့ရတယ်အလွယ်အလွယ်ပေါ့နော်။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကိုကျေးဇူးပါနော်။နောက်တစ်ခုကျွန်တော်3ပေးလိုက်မယ်နော် USDT ကိုင်းတာလည်း3ထားနော် USDT ကလည်းဒီ stable coin တွေအကုန်လုံးတန်းစီလိုက်ရင် तू ကရိုင်းနေတိုင်းနော်။မြန်မာတွေကအယောင်းဝယ် USDT နဲ့ပဲလုံးလို့ USDT အရန်ကိုင်းရတာတကယ်တမ်း stable coin တွေတန်းစီခိုင်းလိုက်ရင်ဘယ်ကောင်အရင်ဆုံးပြိုမလဲဆို USDT လို့ပဲလူတိုင်းပြောမှာဆိုတော့အဲ့ဒါလည်းလန့်မကောင်းတယ်ဆိုတော့အဲ့ဒါလည်းသတိထားအခုချိန်မှာအခိုင်အမာဆုံးအခိုင်အမာဆုံးဆို USDC နဲ့အာ DAI နဲ့ BUSD ကိုအဲ့ဒါတော့မစိုးဘူးလို့ထင်တယ်အော်ဟုတ်ကဲ့ USDC ကြတော့အကို ERC ထဲမှာပဲဟုတ်တယ် ERC တော့ဒီပဲဒါပေမဲ့တော့တခုကျွန်တော်မနှက်ကကျွန်တော်ပြဿနာအဲ့တခုတော်တော်တက်သွားရှိအဲ့ဒါဘာလဲဆိုတော့ကျွန်တော်လည်း USDC နဲ့ထုတ်ချင်တာပြဿနာဘာဖြစ်လဲဆို Binance က USDC ပေးမပြောင်းတော့ဘူးမရှိတော့ဘူး Binance ထဲမှာအဲ့ဒါနဲ့ကျွန်တော်ဘာပြဿနာတက်လဲဆိုတော့ကျွန်တော်အဲ့ဒါနဲ့ ERC 20တဲ့ကိုကျွန်တော်ရ USDC တချို့ထုတ်လိုက်ထုတ်ပြီးတော့အကောင်ကို USDC ပြောင်းဖို့လိုက်ရှာလဲရှာအောင်ဒေါ်လာ1000ကို50လောက်ပေးရတယ်တော်တော်များရောဟုတ်တောင်းတာလေဆိုတော့အဲ့ဒါဟိုပဲရှိသေးတယ်နော် rate ပဲရှိသေးတယ် chain နဲ့ fee တွေဘာတွေမပါသေးဘူးအားလုံးဆိုရင်ကျွန်တော်တော့တရားဆို 1% လောက်ကြနိုင်တယ်များများဆဆပြောရင်ဆိုဈေးကတော့တော်တော်ကြီးတယ် ESC 20ပေါ်မှာအလုံးလုံးရတာ secure ကတော့ဖြစ်တယ်ဒါပေမဲ့အဓိကကတော့ Binance ပေါ်မှာ USDC ပြောင်းလို့မရတော့လို့အဲ့တော့USDC ပြောင်းလို့ရတဲ့ exchange ပေါ်ကိုပြောင်းပြီးမှဟိုပြောင်းပြီးမှလဲရင်တော့ရတယ်ဥပမာ KuCoin တို့ဘာလို့ပေါ့နော်အဲ့လို USDC ရတဲ့ exchange ရှိအရင်တော့ဒီကနေ TRC 20နဲ့အဲ့ exchange ပေါ်ကိုတော့ပြီး AA အဲ့အချင်းသေးကိုရောက်ရင် USDT ကို USDC လဲပြန်ထုတ်ရင် ERC 20နဲ့ထုတ်အဲ့နီးတော့သုံးလို့ရတယ်ဈေးတော့တော်တော်တက်သားလိမ့်မယ်ဥမာ10-20လောက်ပဲကြမယ်ဒါပေမဲ့ sorry ဒါပေမဲ့အလုပ်တော့ရှုပ်မယ်နောက်ပြီးတော့ဈာထဲမှာအမားတစ်ခုဖြစ်သွားလဲလားမဖြစ်တာလားလဲတိတ်အများကြီးမပြောနိုင်ဘူးနော်အထူးသဖြင့် exchange တွေ centralized exchange တွေတစ်ခုနဲ့တစ်ခုအဝင်အထွက်ကကြောက်ရတယ်အထူးသဖြင့်အမောက်များရင်ကြောက်ရတယ်သူတို့ရာဘာမှမသိဘူးအားကြီးကြလဲကောက်ပြီးတော့ဒီပတ်စံတွေဘယ်ကလာလဲဆိုပြီးတော့ freeze in freeze out ဆိုတော့အဲ့ဒါကြောက်ရတယ်နောက်တစ်ခုကလေကိုဒီလိုမျိုးဖြစ်နေရ Binance ကအဲ USDC ကိုဟိုဖြစ်တယ်သူ့ BUSD ကလည်းအခု rate က 0.0995 လားမသိဘူးအဲ့လောက်ဖြစ်နေရဆိုတော့လေသူတို့ coin base နဲ့ Binance များပြဿနာတက်နေရလားအပေါ်ဝပြင်တာပေါ့ပေါ်ဝပြင်တာပေါ့အားလုံးကဒီထဲမှာအဲ့လိုရင်းပြန်တော့ပေါ်ဝပြင်ကြတာတွေပဲအော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကြတယ်ဟုတ်ပါဒါပဲလေတအားကြီးအဝေးတော့မဟုတ်ပါဒီမှာ1ဆိုတော့ဒီမှာဒီနားလောက်ပါပဲဒါအရင်တော့မကြောက်တစ်ချိန်လုံးပေါ်ရောက်သွားသေးတယ်သူဟုတ်တယ်နော်ဟုတ်လား9989ဟုတ်တယ်9989ထိတွေ့လိုက်ချင်းဆိုတော့အာကိုပြည့်အာပြောပါကျွန်တော် second shot ပြရတာရှိတယ်အမလေးဟိုလေ clear negative balance require submitted အဲ့ဒါမပြောင်းလို့ဖြစ်နေလို့မဟုတ်အဲ့ဒါဆောင်းရမှာအဲ့ဒါ submitted ဆိုတာဒါတင်လိုက်ပြီ form တင်လိုက်ပြီပေါ့နော်ဆိုင်တင်ပြီးသွားရင်သူက15မိနစ်ဆိုမဲ့နိုင်ခွက်လောက်ဆောက်ခဏဆောက်နေတော့ဘာနော်ဟိုကစတမာစားလို့ဝင်စရာတော့မလိုဘူးဘယ်လိုလဲဘာနော်ဟုတ်တယ်အာဟုတ်ကဲ့ကျေးဇူးပါပဲဟုတ်ကဲ့ဩဟိုသာအကိုကြီးကျွန်တော်မေးချင်လို့ပါဟုတ်မေးပါဗျဟုတ်ကဲ့အကိုကြီးသာ Binance လေးဟိုသာလေးအရှိဘက်လောက်ကလေးသူတို့ list သွားလေလေဟိုသာ hot coin လေး HOK လေးဩတိပီမှတ်ပြီโอเคเปียดาไอ้กอยลีลีอาจารย์โหลีโหอ่ะลีเนเนลีอาจารย์จิ๋นหลอกลีลีปุ๊บๆบาละเนี่ยไอ้กอยอาจารย์โอเคไอ้กอยอาจารย์โหเราบะมาตั้วจี้อยู่ยาเลยสอดี Binance เก launch pad มาตั้วจี้อยู่ยาเนาะ Binance launch pad มาตู้กูโอเคบาเฉเช่นโหลดดิผิดอ่ะดิตู้แท้ก็วนไล่เองใช่ป่ะ white paper website โหเนาะพัดลุยาနော်သူကြောင့်အဓိကကကျွန်တော်အမြင်ပြောရရင်တော့ तू ကdesk တစ်ခုပဲဖြစ်မှာဟုတ်တယ် desk တစ်ခုပဲကျွန်တော်ခဏတော့ကြည့်လိုက်တယ်မေ့သွားလို့အင်ဒိုနီးရှားကပဲindo ဆိုတာ asus ဆိုလည်း indo ကပဲထင်တယ်ဒိုမီနီယံ google play ranking နော် google play ranking ပါလဲတော့မသိခုစရာ1000တနေ့ကို5000 user ရှိရဲ့ bnb chain ပေါ်မှာတင်လိုက်တယ်ဗောနော်ကြာပြီလားကိုကတော့ဒီ Binance ကို miss ရဲ့မှာဒီ website ကထွက်တယ်။
Okay, tu apa leh so Web3 community, no DAO style governance structure. Tu jenar tu coin kain hai vote lu ya banyak, no. In diverse application. Wenka leh tu apa ni solo ni? Please tu malo. Rangi ni aro, yang ni aro ni. Oh, kau kau nak? Tak king lah, dia kesal. Apa pernah malu? Okay. Kuasiu, ana perlu ana. Oh. Main, tu awak main ni lalu ya? Ada phone ni lalu, ale. Kau harus pay nu bawa lalu. Pay nu bawa lalu, eh ni bawa BTCS tu. So ว่า จน เตชาลิจิไปแล้วรีวิวเล่นลงไปบ่มั้ยจนอะเราตัวก็ก็ไม่ดีจนว่าช่างซ้าบ่เว้ยเจนเนี่ยสรุปถอดอะไรน้องซ้าไปอ๋อกูอ่ะกูเยอดีโฮซาดีดาฮอกกว่าเยคุณน่ะว่าไวน์แคสตัวอดีฮอกกว่าเยดีเตอ่ะกูอ่ะแหละแอปพลิเคชันทุกคนอ่ะเนี่ยเฮาเด้เฮาเด้ตัวเตอ่ะแอปพลิเคชันโอเคอ้าวตองชื่อทองน้าของกัดไว้ดีๆตองควรทางกูอ่ะผิดไป จันนี่อะไรไอ้ซีบีอันเดรนกาวโลชินที่บีเอ็มบีเนี่ยอ่ะเปลี่ยนกาวละไหนนะไม่ได้กูกาวนี่ไม่หมดล่ะไอ้หมดไอ้อย่างจนบีเอ็มบีกรีนเลิกชินน่ะต้องอย่าเราเปลี่ยนตัวไหนเนาะที่กาวเนเน่จันเนี่ยดีนี่ฟัดอ้าวดีที่ไปเอาสิดีนี่ฟัดจองตัวอ่ะบ่าวเมียมันหลั่นไหนน่ะเนาะจันเนี่ยกาวนี่กูบ่าวเมียหลั่นนี่โหดเลยกูเปล่านี่เนี่ยกรีดออฟขึ้นชาจันซีบีอ่ะดาวน์เนาะไม่ใช่กาวล่ะบ่ไปชื่อออกมาล่ะเออไอ้
ညတစ်ခေါင်ကျော်တနားခွဲမှာ interest rate ဘယ်လောက်ကြေညာမှာရှိတယ်အဲ့မှာ50 basic point ဆိုလို့ရှင်တော့ဒါကျွန်တော်ထင်တယ်အာ BNB လဲ300အသားလေးရောက်တယ်အဲ့ဟိုကလဲ BTC လဲ18000ကျော်ဘာညာပဲဖြစ်သွားလိမ့်မယ်အဲ့လိုမဟုတ်ဘူးပြန်ရတော့သူပြောတာတော့ဘယ်လိုပြောအောင်လဲဟိုအရင်မတိုးတော့ဘူးဆိုရောသူအဲ့လိုတော့ပြောလိုက်လားမသိဟုတ်တယ်ဟုတ်တော့ဟုတ်တယ်ဒါအခြေအနေကြည့်မယ်ပေါ့နော်အခြေအနေအဲ့ option ကိုတော့နေအခြေအနေကြည့်မယ်အခြေအနေကြည့်လို့အာကောင်းရင်ပေါ့နော်အခြေအနေကောင်းရင်သွားသိပ်ပြောအများကြီးမပြောဘူးလို့ပြောပါကျွန်တော်တို့ကျွန်တော်ဟုတ်ဟုတ်အေးပြောဟုတ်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 ကဲ့မြကျွန်တော်တို့အဲ့ဆိုရင်ကျွန်တော်နောက်နှစ်လောက်ဆိုရင်တော့ဥစားဘူရန်လေးပြန်ဆောက်လောက်ပြီပေါ့နော်အရှိတအားချူပြောရမသိဘူးအဲ့လောက်ကြီးအဲ့လောက်ဝေးကြီးကိုပြောနေအဘလို့ဆိုလေဥပမာပြောပြမယ်နော် तू တို့အလုပ်လုပ်တဲ့ပုံကျွန်တော်နားလဲရတယ်ကျွန်တော်ပြောပြအဲ့ဒါဘာလဲဆိုတော့လေသူတို့ကအခုCPN ကနည်းနည်းလေးကျတယ်ဗျဒါပေမဲ့ तू ကတအားကြီး release လုပ်ရလို့မရဘူးတအားကြီး release လုပ်လို့ဆိုတော့ဗာလဲဆိုဟို interest rate ကိုဝုန်တိုင်းဆိုပြီးတော့ဆော့ဆော့လို့50 point တော့မဟုတ်ဘဲနဲ့ဥပမာ25 point လို့ဟုတ်နော် 0 လို့ဗာထားလိုက်လို့မရဘူးဟိုအဲ့လိုထားလိုက်ရင်ဗာဖြစ်သွားမယ်ဆိုတော့အခုနည်းနည်းခေါင်းဆိုင်နေတဲ့ဒီ CPN ကလေနောက်တစ်လနှစ်လောက်နေနေတော့ပြန်တက်လာအောင်အဲ့တော့တစ်ခါပြန်ပြီးတော့ဒီ interest rate ကိုတစ်ခါပြန်တင်ရပြန်အောင်အဲ့တော့တော့ဘယ်အချိန်ထိ interest rate ကိုတောင့်ခံထားမလဲဆိုတော့လေဒီလူတွေမွဲသွားတဲ့အချိန်ထိပေါ့နော်လူမွဲတယ်ဆိုတော့ဘယ်လိုပြောမလဲ CPI ကဘာလို့တိုင်းတာလဲလူတွေ3နိုင်တဲ့ပတ်စံ3နိုင်တဲ့အင်အားကိုတိုင်းတာအဲ့တော့3နိုင်တဲ့အင်အားကြီးကလုံးဝဟိုကျသွားပြီးတော့လူတွေမွဲသွားတယ်အဲ့ဒါပြောလေ3နိုင်တဲ့အင်အားကြီးဝန်တိုင်းကိုကျသွားတဲ့အချိန်ထိကိုတော့ခိုင်ထားမှာ inflation rate ကို 2% ပဲလိုချင်တာအခု inflation rate ကဘယ်လောက်ပတ်စံကြီး 6 လားမသိကျွန်တော်အဲ့ data တော့မေ့သွားလို့ဆိုတော့များနေပြီအဲ့တော့အဲ့ဒါကြီးကို तू က6ကနေ5လောက်သွားတာကို release သွားလုပ်လို့မရဘူးတကယ်2နာကိုရောက်မှเนาะ2နာကိုရောက်မှဘာလို့လဲဆိုတော့ကျွန်တော် liver နင်းတယ်လို့ပေါ့ liver နင်းတာကားအရှိန်မရသေးခင်မှာလွတ်လိုက်လို့မရဘူးနည်းနည်းလို့အရှိန်ရအောင်နင်းထားပြီးတော့မှအဲပြေးပြေးချင်းပြန်လွတ်တာအဲ့ဒါပုံမျိုးပဲဆိုတော့တအားကြီးဝုန်းတိုင်းဆိုပြီးတော့ interest rate ကိုချပေးမှာမဟုတ်ဘူးအဲ့တော့ဒီနေ့18000နားရောက်တဲ့ BTC ကမနေ့က interest rate 50 point ဆိုလို့ရှိရင်18000ကျော်လိမ့်မယ်50 point အထက်မှာပဲထားရဆိုတော့18000နဲ့ပြန်ဆင်းလာနိုင်မယ်အဲ့လိုမဟုတ်ဘူးဟို25 point နေပါလို့ဆိုတော့မဖြစ်နိုင်ဘူးတော့ကျွန်တော်ထင်တယ်ဒါပေမဲ့အဲ့လိုဖြစ်တော့အရန်ကိုဘူးဖြစ်မှာပေါ့နော်အရန်ဘူးဖြစ်ရင်လည်းဟိုဒါကြာရှည်ခံမဲ့ဟာလို့တော့ကျွန်တော်မသိဘူးဟုတ်အဲ့လိုမျိုးလေဘယ်လိုပြောရမလဲအဲ့ stock market တွေကလေသူတို့ကအဲ့လိုဈေးတက်သွားပေါ့နော်ဈေးတက်သွားရဆိုရင်အဲ့စားတော့ကုန်တွေကလည်းတွတ်တူအော်တိုတက်သွားတာထင်နော်အဲ့ဒီအတွက်တော့ inflation ကို short ပြရတယ်အဲလိုလေပြောလို့ရတာပေါ့နော်အဲလိုလေပြောရပါဘူးစားတော့ကုန်ဈေးတက်တဲ့အကြောင်းအရအတိကဒီ store ရေးထွေထွေနဲ့ဆိုင်မှာထင်တယ်နော်
ဟုတ်တယ် BTC လေးကိုလောင်းလောင်းလိုက်ဟုတ်ပါဘူး BTC ရဲ့ BNB လေးကိုလောင်းလိုက်300လောက်တော့ပါ300လောက်ဟိုမီလေး Hello ဟာ Hello ဟာလေးဟို Binance မှာကျွန်တော် Cloud Mining ဆိုတာလေးတွေ့လို့ feature အစ်စ်လာအောင်လာဘူးကျွန်တော်အခုမှတွေ့အဲ့ဒါ YouTube မှာတက်ကြတယ်ဟို video ကမရှိဘူး Binance အော်ချိန်ပြီးတာကြားလာနေပြီဟောအဲ့ကျွန်တော်မသိလို့ဟိုအမြတ်ရတာကောင်းလားရင်းနှီးမြှုပ်လားမဟုတ်ဘူးဟို mining pool ကိုပြောနေတာဖြစ်မှာတင်တယ် mining pool လောက်တာဟုတ်တယ်မလားဒီနားမှာ finance team မှာမဟုတ်ဘူး earn နဲ့မှာ finance pool ဒီဟာဟုတ်တယ် earn ဖြစ်တယ်ဟုတ်တယ်ဟုတ်တယ်အဲ့မှာ cloud mining ဆိုတာဒီဟာဘာပြောရလဲဆိုတော့လေသူကဒီမှာ pool ဆိုတာဒီထဲမှာဝိုင်းပြီးတော့เนาะဒီမှာ active forecast တက်လာဒီမှာလူပေါင်း900,000 လူပေါင်း5,000ဝိုင်းပြီးတော့เนาะ BTC mining လုပ်နေကြကိုစိတ်ပိုင်ဝင် join လို့ရတယ်အဲ့လိုပြောတာဆိုတော့အဲ့ mining ကို join ဖို့အတွက်ကိုကဆက်ရှိရမယ်ဆက်ကအဲ့ဒါကဒီ computer တို့ဘာလို့မလွယ်ဘူးဘာဖြစ်လို့လဲဒီ network ပေါ့เนาะဒီ network sorry network ပေါ့ဒီကောင်းထဲမှာ hash rate က34 EH လာမသိဘူးအဲ့လောက်ရှိရထင်တယ်เนาะဒီကောင်းရဲ့ hash rate လို့ကျွန်တော်ထင်တာပါအဲ့တော့အဲ့ဒီမှာကိုက PC ကိုလေးဝင် join မှာအဲ့တော့ကိုရတဲ့ဟာကကိုကုန်တဲ့ electricity နဲ့ကိုကွန်ပျူတာအဲ damage ဖြစ်တာ damage ဖြစ်ရတော့တက်တန်းရင့်သွားပါဘောနော်ဒါကြီးတုံးတော့မကိုက်ဘူးဒီထဲမှာပါကျင်တဲ့လူမျိုးကဘယ်လိုမျိုးလဲဆိုတော့24နာရီမီးရပြီးတော့အဲမီတာကလည်းတက်တာမီတာမြန်မာပြည်မီတာကတော့ကျွန်တော်ကတက်တာပြီးသားပါနော်24နာရီမီးရပြီးတော့ဒီဟာအတွက်တက်တက်ဖွင့်ထားတဲ့ဟို set တစ်လုံးပေါ့နော် BTC ဆို BTC ပေါ့ set တစ်လုံးနဲ့ run နေမှာကဲ့အဲ့လိုမျိုးပဲကွန်ပျူတာနဲ့ကိုအားလုံးဖွင့်မယ်ဆိုရင်တနေ့ကိုပြားကနေတော့ပဲရမယ်ထင်တယ်ကျွန်တော်ထင်တာကွန်ပျူတာပေါ်လဲမူတည်ရအောင်เนาะကျွန်တော်ဟိုဟာကျွန်တော် graphic က3090နဲ့ grander တော့တနေ့ကို $3 လောက်လာမယ်ရအဲ့ဒါ BTC 2000ကျော်3000လောက်တော့အခု BTC က1000ခွဲဆိုတော့ကျွန်တော်ထင်တယ်$1,000 ကျော်ပေါ့မကိုက်ဘူးကျွန်တော်ဘယ်လိုပြောမီးလာတဲ့အချိန်နဲ့ပါနဲ့ပြန်တွက်လိုက်လက်ကားပဲ24နာရီလည်းမ run နိုင်အဲ့တော့ပြားကနေတော့ပူရာနဲ့ဟွာပဲဖတ်တယ်ကွန်ပျူတာလေးဟွာကိုဘီလေးကလောက် mining ကြော်အာ binance မှာ cloud mining မရှိဘူးလေဟောရှိဟာရှိတယ်မတွေ့ဘူး okay အဲ့ဒါတော့အသိကျွန်တော်ကြံကြည့်ရမယ်ကျွန်တော်ထင်တာဟိုဘက်ကဟာတွေယူရောင်းထားလားလို့အာ okay မသိကျွန်တော်လုံးဝအခုမှမြင်ဘူးလားဆိုတော့ဒီဟာအသိလားကျွန်တော်မသိလိုက်ဘူးကျွန်တော် review လုပ်ပြီးတော့ video လေးလုပ်ပြပါမယ်2000ပါပြီ Binance က cloud mining လုပ်နေ။တော့ cloud mining ဆို96000ခိုင်နှုန်းစကန်လို့ထင်တာ။ Binance ကလုပ်နေပြီပါပြောမှာ။ဒီနေ့မှာ YouTube မှာတွေ့လို့သူကပါလဲဟိုနံပါတ်300ကိုအကြီးဆုံးရောက်လာပြီ cloud mining ။သိတာပေါ့သူကြောက်သူလုံးပြီဆိုရင်တော့ဒါတော်တော်များများယုံကြည်ပြီးတော့ထဲမှာဆိုတော့ဘာလဲတော့မသိဘူး။ကြီးကြသေးတာပေါ့နော် hash rate fee ကဒီလောက်တဲ့ electricity rate ကဒီလောက်historical output ကဒီလောက် okay ကျွန်တော်တွက်ကြည့်ရတယ်အဲ့လိုသူ့ကိုပေးတဲ့ဒီ $6 တို့ $10 တို့အဲ့ဒါပေါ့ကံကြီးကိုပြန်ရရတယ်တန်လားပေါ့အဲ့ဒါ YouTube မှာလည်း video လိုက်ရှာလိုက်တာမမတွက်ကြည့်ရတယ်မသိလို့ပေါ့ YouTube မှာ video လိုက်ရှာမတွက်ဘူးအဲ့ဒါကဟုတ်ပြီဟုတ်ပြီစိတ်မူနေကျွန်တော်ဒီတစ်ပတ်အနည်းနောက်ကြဆုံးစနေတင်းငွေနေလောက်ကျွန်တော် video လေးလုပ်ပြီးတော့ဒါတင်ပေးပါမယ်ကျွန်တော်လည်းစိတ်ဝင်စားတယ်ဘာလဲပေါ့ဘာမှမသိသေးဘူးဆိုတော့ဗာများတခြားမေးချင်တာရှိသေးလေ။ဟာကိုဖိလေတခုလောက်မေးချင်လို့ဗျာကျွန်တော်ဒီမြန်မာနိုင်ငံမှာလေအဲ့လို Binance account login လုပ်ပြီးတော့အဲ့လိုတခြားနိုင်ငံကိုဟိုကြောင်းသွားတက်ပြီးဘာဖြစ်လို့တဲ့ခါကျရင်တခြားနိုင်ငံကဖုန်းနဲ့အဲ့လို login ရ download ရသူကအဲ့လိုကြာရလာဗျာ။ရပါမှမဖြစ်ဘူး။သူနိုင်ငံကိုအဲ့လောက်ခင်းမဆိုင်ဘူး။အဲ့ဟိုဘယ်လိုပြောမလဲ9မိနစ်တခါတနိုင်ငံမရွှေ့နေဘာမှမဖြစ်ဘူးပေါ့ဘာမှမပြောပါဘူးရွှေ့နေခဲ့ရင်တော့ကို proof of address လောက်ပဲတောင်းတာကျွန်တော်ဘာမှမလုပ်ဘူးအော် proof of address ပေးလိုက်ပေါ့အဲ့လောက်ပါ ये account ပိတ်ခံရတယ်ဘာညာတင်းနေကြားဘူးလိမ့်မယ်အဲ့ဒါဒီဟာလာတာမဟုတ်ပြောချင်တာဒီVPN သုံးလို့ account ပိတ်ခံအဲ့လိုမဟုတ်တခြားပြဿနာကြီးဘာကျွန်တော်ဆိုရင်ဒီမှာဟိုဟာ February လတည်းကကျွန်တော်POE တောင်းထားကျွန်တော်မပေးဘဲနဲ့ထားတာဒါမျိုးပါလို့မလို့တနေ့လောက်တော့ပြည့်တော့ဝေါ
တော့မဖွင့်လိုက်မိရမှားသွားတယ်280အောင်ရောက်သွား300ရောက်မယ်ဆိုတော့တည်ရတယ်ဆိုတော့နင်းပြန်များကြမလားဆိုပြီးတော့ trigger ကိုသွားပြီးအောက်မှာထားထားလိုက်တယ်ထင်တော့ထင်တယ်အကုန်လုံးပြန်ပြီးတော့အစင်းချောင်းတွေပြနေ BNB လည်းပြတော့မှာပါလို့ခုနက trigger ကိုသွားထားလိုက်တာအကြောင်းโอเคโอเคโอเคอ่ะส่วนยังบาเมียมีจินน่ะจันดีแล้วไม่รู้จันดีวิดีโอสะสม YouTube มาติดไปบามั้ยใส่หมู่ปูบาเนี่ยหลุดตัวไปเลยว้าไอ้สาบีโอดีนี่หน่อยได้ล่ะลาแม่ตะเนี่ยลาแม่ตะเนี่ยจนก็တော့จนลงไม่ปုံเปล่าๆเนาะดีไอ้สาบีโอตั้วไล่มั้ยအင်းအဲ့နေ့ဘယ်နေ့ဘယ်နှစ်နာရီလဲမသိဘူးမနေ့လောက်ဖြစ်မှာပေါ့နော်မနေ့လောက်ကနေကျွန်တော်အိတ်ဆက်ပြီးတော့သွားလိုက်မယ်သွားပြီးတော့ရှင်သူ့ကနေသူ့ကနေကျွန်တော်ဒီမှာကြည့်လို့ရမှချင်းတယ်ဆိုဆိုဟာကျွန်တော်လှုပ်သွားတဲ့ပုံစံပဲလေexactly so အခုတော့သူလည်းတက်နေရပါတော့ဒါပေမဲ့သူတက်တာဒါအလောက်ကြီးမဟုတ်သေးဘူးကျွန်တော်ထင်တာသူအမှုသာနိုင်ဝိုင်းဒီတဲ့အများကြီးတက်လို့ရသေးဆိုတော့ဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အခုတော့ဒီမှာဒီကောင်ပြန်ကြလာမယ်မနေ့ပြန်လောက်ဆိုရင်နည်းနည်းပြန်ကြဖြစ်သွားနိုင်တယ်ဒီနားတော့ပြန်ရောက်လာတာ38လောက်နော်ကိုကဟို stop loss ကို risk ကိုဒီ point 1လောက်ယူပြီးတော့သူရဲ့ဒီ TPO မလေးတို့4.5တို့အဲ့လိုအကြီးကြီးထားလို့ရတယ်ကွာတကယ်တမ်းသာသူသာနိုင်ခဲ့မယ်ဆိုရင်ဆိုတော့အဲ့ဒါနိုင်နေဆိုရင်တည်နေတူဝုံတိုင်းဆိုပြီးတော့တက်မှာပဲအဲ့လိုမဟုတ်ကိုကိုကထင်ထားဆိုလို့မျိုးမဟုတ်ဘူးသူက loss ကရှုံးသွားရဆိုရင်လေဒီတိုင်းရှိရှိမရှိကြာမှာပေါ့နော်ကြာရင်လည်းကိုရဲ့ race ကတလောက်ပဲရှိဆိုတော့ဒါ ਈ ကျွန်တော်ညနေရဆွေးနွေးပြစ်တယ်လို့ပြောနော်ဒီအချိန်ဒီလိုအချိန်မျိုးမှာfundamental ကအရင် strong ဖြစ်တဲ့အချိန်မျိုးမှာ TP ကြည့်စရာမလိုဘူး TP ကဒီနားရောက်နေလားဒီနားရောက်နေလားအများကြီးကြည့်စရာမလိုဟုတ်တရင်ကောင်းရင်တက်ကိုတက်မှာတရင်ဆိုးရင်ကြောက်အောင်ကြောက်အဲ့လိုမှတ်ယူလို့ဘယ်လိုလဲအကြမ်းမြင့်မှတ်ယူရဒီနေ့ CPI လို့ပေါ့နော်သတ်သူဘယ်နားရောက်နေနေ CPI ကအကောင်းနေဆိုရင်မတက်ကိုတက်သွားပဲအဲ့ဒါဒီနားရောက်နေလို့မဟုတ်ဘူးဘယ်နားဖြစ်နေတက်မှာโอเคကျွန်တော် chat ထဲမှာဆက်ပြီးတော့ပြောရအောင်နော်အဲ့ဆိုရင်မေးခွန်းတွေကျွန်တော်မေးပြီးသွားရည်လို့ထင်ပါတယ်ဒီနေ့ကနေပြီးတော့ experience အများကြီးနောက်ကိုကိုကြီးမဲ့ experience အများကြီးရပါမလို့ထင်ပါတယ်ဒီနေ့တည်းရဲ့ CPI နဲ့မရလိုက်လို့ဘာမှစိတ်မပြတ်နဲ့ဘုံဒီဟာလေးကိုလွတ်သွားတယ်ပါညာအဲ့လိုမတွင်းနဲ့ဘာလို့ဒီလိုအခွင့်အရေးမျိုးကအမြဲရှိတယ်အမြဲတမ်းလဲထွက်နေတာဒီလိုမျိုးသတင်းတွေကကိုကသတင်းတွေလာရင်ဘယ်လိုလုပ်လို့ရတယ်အဲ့လိုမျိုးဟိုနီလန်းနဲ့ experience ကိုရသွားရင်ကျွန်တော်ထင်တယ်ဒီနေ့ call ကအားလုံးတို့အကျိုးရှိမယ်လို့ထင်ပါတယ် join ပြည့်လူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်နေ့ call တွေမှာပြန်တွေ့ရအောင်နော်拜拜吧